ဒေါသနလာကြီးကျော်3ရက်29ရက်96လနှစ်2019ခုနှစ်ကောဇာတက္ကသိုလ်ထောင်းတူရာ89ခုနှစ်မှာကြောင်မြောင်းစေမှတ်တိုင်ဓမ္မဝိဟာရလမ်းသာသနာဟိတဓမ္မဥမ္မာကျင့်ပပြုလုပ်တဲ့ဓမ္မဒါနတရားအလှူပွဲမှာဟောကြားမှာကလူအစ်စ်နဲ့လူအတူအလိုမှလည်းတော့ပါရမှာလည်းလူအစ်စ်နဲ့လူအတူအလိုမှလည်းတော့ပါရမှာလည်း ဒါဦးဝိမာနာဝတ္ထုထက်ခါတော့ကြည့်ပြီးတော့လက်တွေ့ဖြစ်ရတယ်နေစေမောင်ဆောင်ဟောပေးမှာအဲ့ကနေ့တရားပွဲလူရှင်များကတော့နော်ကိုထွန်းထွန်းမက္ကင်စံဟုတ်လားတမီမတ်သက်စုခင်တမီရောပါဟုတ်လားဒီဒါစုတောင်းတဘုံပေါ့နော်အဲ့တောင်းတဘုံမှာမဖြစ်တော့ဒီမှာဖြစ်တာပေါ့အဲ့နောက်ကြမှာတောင်းတဘုံထပ်ဟောပေးပါဦးမယ်တောင်းတဘုံကလူငယ်တွေမကလူကြီးတွေပါမိုက် အဲ့လူကြီးတွေပါလိမ်မှာဟောရမှာပေါ့နော်ကလေးကောင်းမှလူကြီးကောင်းမှာဟုတ်လားလူကြီးကောင်းမှလည်းနိုင်ငံကောင်းမှာဟုတ်အောက်ကျတဲ့လူကြီးတွေကဘာသာရေးမရှိရင်ဂျန်တဲ့ပုဂ္ဂိုလ်တားတို့ခါရောက်တာအဲ့ကြောင့်ဦးစင်းကတော့ဦးစင်းရဲ့စာအုပ်တွေပြီးစီးတွေကိုယ်ဆိုရင်လူကြီးတွေဆိုအလကားပေးတာသူ့လိမ်မှာစီးခြင်းလို့သူတို့လိမ်မှာမှအားလုံးချမ်းသာမှာလူကြီးမှန်အားလုံးဆင်းရတာပဲတကယ်ကိုဒီကို
သိလားသူတို့သူစိတ်လိမ်မှာငါတို့လူအတူလားအစစ်လားဆိုပြီးတော့ကဲလူလေးမျိုးခေါင်းစည်းလေးတန်းမျိုးပေါ့နော်လိုက်ဆိုလိုက်လူငရဲကလူတလေးဆန်လူပြိတ္တာလူပရမတ္ထလူပဏ္ဏမျိုးလေအဲ့လေးမျိုးမှာရှေ့သုံးမျိုးကလူအတုတောင်းပြောပြချင်တာနောက်ဆုံးတစ်မျိုးပဲလူအစေတောင်းရက်ပြုတ်ကြည့်ရတယ်ညပြောချဆိုဒါဝိမာနဝတ္ထုမှာလာလူငရဲသားဆိုတာဘယ်လိုဟာမျိုးလဲငရဲမှာခံရတဲ့ငရဲသားတွေဟာအားကျဉ်းနားကျဉ်းမရှိဘူးအမြဲတမ်းဆင်းဒုက္ခခံဥပမာတစ်ခုလူတွေနဲ့အနည်းဆုံးသင်ဆိုင်ငရဲဆိုတာရှိတယ်ဟောက်ညီကြီးရနေပြီးတော့ယူဆနာပေါ့15,000အရမှာရှိဒီယူဆနာခုခင်မှန်းနဲ့10,000ကိုအတွက်ကြည့်10,000ရှိတဲ့ယူဆနာပေါ့15,000အရမှာရှိအဲ့ဒီတန်းလေးရောက်သွားပြီဆိုရင်လေတို့ပြည့်တည်းဟိုဝိပဿနာတရားနာတဲ့ပုဂ္ဂိုလ်များဆိုဟောလို့သိပေါ့။ဟောဒီခန္ဓာ၅ပါးလူ့ဘဝခန္ဓာ၅ပါးဖြစ်လာတာဟာအဝိဇ္ဇာတဏ္ဍကံကြောင့်ခန္ဓာ၅ပါးဖြစ်လာတာဘုစုကြောင့်ဝိပဿနာတဘောလေးပေါ့။နတ်ဖြစ်လဲအဝိဇ္ဇာတဏ္ဍကံကြောင့်ပဲလူဖြစ်လဲအဝိဇ္ဇာတဏ္ဍကံကြောင့်ပဲအဘယ်ကြလဲအဝိဇ္ဇာတဏ္ဍကံကြောင့်အဝိဇ္ဇာဆိုတာခန္ဓာဒုက္ခမသိတာမောဟတဏ္ဍဆိုတာအဲ့ဒီခန္ဓာလိုချင်တာလောဘကံဆိုတာအဲ့ဒီခန္ဓာရောက်ပြုတဲ့ကံကောင်းတဲ့ဘုံရောက်ဖို့ဆိုကုသိုလ်ကံစေတနာပြုတာပေါ့မကောင်းတဲ့ဘုံရောက်တော့ကြအကုသိုလ်ကံစေတနာပြုတာပေါ့ဒါကြောင့်ယောဂီတို့ဟောလူဘောက်ဖန်ဆင်းပြတာလဲဝိဇ္ဇာဏကံမဲအမေလေးလေးကမဟုတ်ဘူးအဲငရဲပြီကြတော့အမေလေးကိုမလိုတော့ဘူးမွေးဆံမလိုပဲအဲ့ဒီတန်းငရဲကြပြီဆိုရင်ငရဲခံမဲငရဲကောင်းရဲ့ခန္ဓာကိုယ်ကြီးဟာ6မှန်ပမာဏရှိဘုံဆိုပါဖြစ်တာဤ6မှန်လောက်ကြီးအဲ့ကြံလာတဲ့
ဒီငရဲကောင်ရဲ့ခန္ဓာကိုယ်ကြီးကိုအောက်မှာငရဲထားတဲ့ခါတော့ပက်လက်ကြီးလှန်လိုက်တယ်ပြီးတော့ထမ်းပင်ပမာဏရှိတယ်တံပိုး၅ကျင်းနဲ့မြေကြီးကိုကပ်ပြီးတော့ကြိုက်ပလိုက်တယ်ရင်ပတ်မှာတစ်ချက်ရိုက်မြေကြီးနဲ့ကပ်ပြီးတော့လက်နှစ်ဖက်ဖြန့်ပြီးတော့လဝါနှစ်ဖက်တစ်ချက်စီရိုက်ပလိုက်ခြေထောက်နှစ်ဖက်ဖြန့်ပြီးတော့ခြေဝါးနှစ်ဖက်တစ်ချက်စီရိုက်လိုက်တော့ပြီးရောလွတ်လို့မရတော့အဲကြမ်းမှာဓာရီနဲ့ဝိုင်းခုတ်ကြလှန်နေတဲ့ဝိုင်းထိုးကြလျှော့နေတဲ့ဝိုင်းဖြတ်ကြပေါ့လေတည်လဲမတည်ရဟုတ်လားအနှစ်ကိုးသန်းခံရတယ်အနှစ်ဘယ်လောက်တည်းကဲကြီးစဲတည်လဲမတည်ရအောင်အော်ဟိပတိုင်းခံရတာသူတန်ရဲရဲအသင်္ဆန်းရဲလို့ခေါ်တယ်ကဲအဲ့ငရဲသားမှာဒါနသီလဘာဝနာကုသိုလ်တွေပြုကျင့်ရရဲ့လားမှန်ပါဘူးအေးအဲ့တိုင်းပဲတဲ့တချို့ပုဂ္ဂိုလ်တွေလူတော့လာဖြစ်တယ်ဒါပြီးရင်လည်းယောဂဝေဒနာတွေဖြည်းပြီးတော့ဒလူလူဒလိမ့်လိမ့်နဲ့ဟာခံစားနေရတာပျောက်လည်းမပျောက်ဘူးအဲ့ယောဂတဲ့လူသားကရောဒါနသီလဘာဝနာကုသိုလ်တွေလုပ်ချင်ရရဲ့လားမရပါဘူးအဲ့ဒါလူငရဲသားလူအတုလူစင်မဟုတ်ဘူးနောက်တစ်မျိုးကထောင်တန်းကြပြီးတော့တချို့ရဲဘက်ဆက်ဆံရောက်သွားဟာရောက်ဒီထူးရချောက်လို့တန်းချီချင်းနေနဲ့စားတော့ခွေးစားဒီတဲ့နေတယ်မကောင်းယောဂဖြစ်မလုပ်နိုင်ရိုက်ဒီလေအဲ့နာမြုပ်ပြခဲ့တာအာရဲဘက်ဆက်ဆံဒီတိုင်းနေကဲအဲ့ဒီဘက်စကံပုဂ္ဂိုလ်ဒီထောင်သားတွေရောတဲ့ဒါနသီလဘာဝနာကုသိုလ်တွေလုပ်ခွင့်ရရလားမရပါဘူးအဲ့ဒါဟာတာတွေကလူအတုတွေတဲ့လူငရဲသားတွေလူမစစ်ဘူးအဲ့ဒါရုပ်ကလူအဲ့လိုခွဲခြင်းလူစစ်ရတားရှာပါအတုတွေများတယ်အဲ့လိုမဖြစ်အောင်လေကြိုးစားအဲ့ဒီလူအတုနဲ့ဒီလူငရဲသားနဲ့ပတ်သက်ပြီးတော့တာဒကနှစ်ခုပြောမယ်ဒါဘာသာခြားများကိုလည်းပြောတဲ့အခါလက်ပြီးပြောနိုင်အောင်ဘုရားလက်တက်ကတာရကရဲ့ဒီနိခေတာရကနှစ်ခုလုံးပြောမယ်အံဩဇာကနှစ်ခုလုံးဝတ်သက်တယ်မှာတဦးကယာဇီလိုမျိုးအိန္ဒိယနိုင်ငံဘုရားလက်တက်ကစုံတာသူ့ရဲ့အိမ်နဲ့မြတ်စွာဘုရားကျောင်းတော်နဲ့ဝေးလုံအကြောင်းနဲ့တိတ်မဝေးဘူးတခေါ်လောက်ပဲတစ်ခေါက်မှကြောင်းမရဘာတရားမှလည်းမနာသူကဘာလို့လဲဝတ်သက်တယ်ဝတ်သက်တဲ့ခါမှသူကအမျက်ရအောင်ဆိုပြီးတော့စဘာတွေပါတယ်ပေါ်စားခြင်းတော့စဘာတွေကိုလူစဘာပေးထားတယ်ပေါ်ရပတ်စံပေးတယ်ကိုသိအဲ့ဒါကိုဝက်တင်နဲ့လိုက်လဲတာအများကြီးငွေတာပြီးတော့သူကိုယ်တိုင်တတ်တာတတ်တဲ့အခါရဲဆက်ဆက်တူဒီနေ့ကိတဲ့ယောဂီတို့အဲ့ဒီကျက်သားတို့ဘာတို့မှရေပါတယ်ထိုးထားတာကြားဟုတ်တယ်မဟုတ်လားအေးယောဂီတို့စုံသားတော့ရေမထိုးဘူးညာသူကတော့တတ်ခံဒီဝက်ကိုတဲ့အသားတိုးအောင်ဆိုပြီးတော့လေတင်းမုန်းနဲ့ထိုးတာခန္ဓာတစ်ခုလုံးအဲ့တော့ဝက်မှာပေါ်ဟိပြီးတော့ခါနောက်ဆုံးကျတော့တစ်ခုလုံးရောင်ကားပြီးတော့အကြီးဖြစ်လာတယ်။အသားတိုးလာတယ်။အဲ့လိုရောင်ကတေးလဲမတေးရောင်လေးထုတ်လာ။အဲ့ဒါပြီးမှတခါတည်းသူကဝက်ကိုမလုံနိုင်။လက်တွေခြေတွေတုပ်ပြီးတော့ဗဒိုက်ရထားလိုက်တယ်။ညက်နဲ့ညက်ပြီးတော့ပြီးတော့မှတခါဝက်ရဲ့ဗဇက်ကိုဝါနဲ့ပေါ့နော်ဝက်ချုံနဲ့ထောက်တယ်လို့ဗဇက်ကြီးပြေးသွားတယ်။ပြီးတော့မှပွက်ပွက်ဆူတဲ့ခြေလေးတွေဗဇက်ထဲလောင်းထည့်အဲ့ဒီနှခါလေးရင်လို့တရားနေပြီးတော့ပဇာတရားနေပြီးဦးလေးဝင်ဦးလေးနေမှာတခါမှုွေပြီးတော့မှစောဝါနေထွက်ကြ။ဝကြီးလည်းအော်လည်းမရဘူးပဇာကထောက်ထားတာ။ဆက်တိုက်လောင်းတာနောက်ဆုံးဝရဲ့ဘွမ်းထဲမှာရှိတဲ့ဦးလေးကလီတာတွေရဲ့အငြိကြီးတွေအကုန်ကုန်ပြီးတော့ရင်လို့တွေဖြူသွားပြီဆိုမှလည်းရင်လို့လောင်းတာရက်ပြီးတော့ဝက်ကိုလဲပြီးဖြတ်တက်လိုက်တယ်။အဲ့ဒါသူကိုယ်တိုင်လည်းပဲအတူတွေနဲ့နေဖတ်ပြီးတော့စသွေးများလည်းရောင်းခမည်းတော်စတဲ့ဝတ်သားမှန်တယ်အဲ့ဒီနေရတဲ့ဝက်ကြီးပဲ။အဲ့တန်တေးရတဲ့ဝဲဝဲမကောင်းတဲ့တဲ့ဝဲမရှိဘူးတနင်္ဂနွေစားနေပေါ့ရှောင်းဒုပြိတ္တအားစားတော့ဒါအတ္တတာပဲဟောဒီရန်ကုန်မှာတင်းတဲ့တရက်ကိုဒါလွန်ခဲ့တဲ့ဆယ်နှစ်ကတော့ဒါဝဲအကောင်6000တန်တယ်ရန်ကုန်မှာတင်းနေတယ်မပါသေးဘူးအဲ့ဒါလွန်ခဲ့တဲ့ဆယ်နှစ်က6000ခုဆိုရင်တော့6သိန်းလောက်ပြင်ဖြစ်မှာလူအသားတိုးလာတော့နေတဲ့အဲ့တန်တက်ခံသူကစားတာကိုစားနေတယ်မှာတက်နေမှာပဲခုဆိုသူကကိုယ်တို့ဆက်ရုံတော့တဲတော့မလို့လက်နဲ့တက်တာမနိုင်တော့ဘူးလူတွေစားကျင်နေလို့ကများနေဆက်နဲ့တက်ဟိုထိုင်းနိုင်ငံဆက်နဲ့တက်တာနွားတွေကိုလက်နဲ့မတက်တော့တခြားနိုင်ငံလည်းအဲ့လိုဆက်နဲ့တက်ကုန်ထိုင်းနိုင်ငံဆိုနွားတွေဆိုမြန်မာပြည်သွားရောက်လာများတယ်နွားတွေအဲ့တော့သူကခါတဲ့အဝင်ဝါမှာဆိုလို့ချင်းမြက်တွေစိမ့်ဆိုးလမမှန်တယ်မှာအရိပ်တွေလည်းမြတ်မဟုတ်ဘူးအနွားတွေကလေးခါတဲ့အစာငတ်တွေတော့မြက်မှတ်ပြီးတော့ခါတဲ့အဲ့ထဲဝင်သွားတာဝင်တဲ့တခါကြီးပိတ်ပြီးတာနဲ့ဟိုမှာဆက်ကအကုန်ဆိုးတယ်ပြီးတော့ခေါင်းကြီးဖြတ်ချလိုက်ပြီးတော့အကြီးတွေခါတဲ့ဆက်ကပဲလွှာတော့တာအမွေးတွေနှုတ်ပြီးတော့တကြီးချင်းတဲ့ဟိုးဘက်ကထွက်ရောအဲ့ဒါအသားဘူးကြီးဖြစ်သွား
သားတွေဆက်တဲ့ဘုဒ္ဓကမလူတွေရဲ့အသားစားတော့အားများတယ်အဲ့တော့ဘုရားဘာသာရဲ့အလောက်အသားစားတော့မများတယ်ဒါမြေတားရက်ခံပါလေအသင့်တင်ပေါ့ရင်တော့50တန်းဆိုင်ကုသိုလ်စိတ်သားလောက်စားအတိရလေးနဲ့ရောဆိုင်ဝင်ငွေထွက်ငွေလည်းနှဲပါမယ်ယောဂါလည်းကင်းသွားတယ်မှတ်တာစီးကျူတွေးတူနှလုံးကြောက်ကကင်းစားအသားကြောင့်ဖြစ်တယ်အသားတွေမြန်မာစားလေးဖြစ်ရည်ကုသိုလ်ကျင်းတဲ့ယောဂါလည်းရတတဝါလေးတဲ့အားသေးတဲ့အလုပ်ကိုသူတော်ကောင်းမှန်တယ်များတိတ်မလုပ်တင်ကိုကိုယ်ကနေမတက်တဲ့အတွက်အပြည့်တော်မရှိလို့တော့အားပြည့်တော်ရောက်တာပေါ့နော်အဲ့ဒါလျှော့စားသေးတယ်အဲ့လိုတော့ခါတဲ့တက်ပြီးတော့လုံးနဲ့ကြားပြီးတရက်တော့ကိုတော်ဒီရလေစုံနာရဲ့အိမ်ကဝက်အော်နိုင်ခွန်ရက်ဆက်တိုက်ကြားရတယ်ဟာစုံနာဘယ်လိုလဲခွန်ရက်တော့ဝက်တည်းနဲ့တက်နေတဲ့တော့ဝက်တက်တယ်အမြဲတမ်းတတိအရင်ကတော့လားဟိုတစ်ပတ်တစ်ချိန်နှစ်ပတ်တစ်ချိန်တက်အခုတော့ခွန်ရက်လုံးကြားဒါနဲ့ဘုရားကတော့ပြောကြတယ်မြတ်စွာဘုရားစုံတဲ့အိမ်ဟာဘာရှိတယ်မသိဘူးခင်ဗျာ9ရက်လုံးဝက်အော်တန်ကြားတယ်9ရက်ဆက်တယ်တန့်နေတယ်လားမသိဘူးခင်ဗျာတော့ဘုရားရှင်ကတော့သိတာပေါ့ခြေတော်တော့မဟုတ်ဘူးတဲ့အဲ့ဒီစုံတာသူ့အချိန်ကျသွားပြီတဲ့သူတည်တော့မယ်တည်ကန်နေမှာသူကလူလူအောင်မလေးပြန်နေပေါ်တော်တယ်လေပဲဝက်တွေတက်ခဲ့တဲ့အကုသိုလ်ကံကြောင့်ဝက်တန်ပြန်ထွက်နေတာငရေမီဟန်ပြီးတော့ကိုလိုလုံးနေတာအော်တာဝက်တန်နေ9ရက်အော်လို့တည်ငရေကြားအဲ့ဒါလူငရဲသားတစ်မျိုးပါပဲလူမစစ်ပါဘူးလူလောကမှာလာပြီးတော့အကုသိုလ်ယူသွားတာပေါ့ဒီနေ့ခေတ်လေရှိတာပဲဘုသူတို့ရဘောကတကားလေးတရကိုလာပြုံးနေနာမယုံမလောက်လို့ကဝက်ပဲနဲ့အဲ့ဒါတေကန်ကြီးကြတော့လေသူလည်းလူတစ်ပတ်လောက်ပဲဝက်လို့ဟောပြီးတော့တပူဇန်နဲ့တေရငရဲတကြောင်လို့ပေါ်လာမရောက်စင်းနေပေါ့နာဘက်နဲ့ကလူတလေးဆန်နာဘက်နဲ့ကပါတုတ်တလေးဆန်တလေးဆန်ဆိုတာပြည်တော်အမှတ်ထားစမ်းအလုတ်၄မျိုးပဲလုတ်တယ်ဝမ်းရရှာပွေတယ်နောက်အိတ်တယ်စားတယ်ကာမုခန္ဓာတယ်ဘယ်နှမျိုးလုတ်ဒါပဲတချို့လူသားကလည်းအဲ့ဒီ၄မျိုးပဲလုတ်တယ်ဝမ်းရရှာပွေတယ်နောက်အိတ်တယ်စားတယ်ကာမုခန္ဓာတယ်ဒါပဲဒီတော့ဒီလေးချက်နဲ့တည်းကြည့်ရင်အဲ့လူဟာလူအတုလူတလေးဆန်လို့ခေါ်တယ်ဘယ်လိုခေါ်လဲဆိုတော့ရဟန်းပေါင်းလို့လူတလေးဆန်နေအများကြီးဝမ်းရရှာတယ်ပေါ့ပြီးတော့အိစာကာမဒါနဲ့တည်ပေါ့ဒါလူတလေးဆန်လူမစစ်ဘူးဒါဖရဲတတ်မှပြေးတာပါအဲ့လူလူတလေးဆန်နေလူမစစ်ဘူးလူအတုတွေဟောဆိုတော့တချို့လူကဟောလာသူလည်းပဲအိစာကာမတလေးဆန်လည်းအိစာကာမဘာထူးလို့အထူးတလေးဆန်ကလည်းဒါနတိလည်းဘောင်းတော့ကုသိုလ်မလုပ်ဘူးသူလည်းမလုပ်ဘူးအဲ့ဒါမှတ်လိုက်စမ်းပါတဲ့လူကတိရိစ္ဆာန်နဲ့မျက်တော်တာဘာကြောင့်လဲဆိုရင်ပရဟိတအလို့ကြောင့်ပဲအလို့ကြောင့်ဒါပဲဒါနတိလည်းဘောင်းတာဆိုတာပရဟိတပဲကုသိုလ်လုံးမှာလူဟာတိရိစ္ဆာန်နဲ့မျက်တယ်အဲ့ဒါကုသိုလ်မလုပ်ရင်တော့လူနဲ့တိရိစ္ဆာန်အတူတူဒါတို့တို့ပြည်တော်တော်လေးအကဲခတ်လို့ရပါပြီဒါကြောင့်လူလောကမှာအဲ့လိုစစ်ခြင်းလူစစ်ကတော်တော်ရှားလူတို့တွေနဲ့ပဲနေပြီးတော့တည်သွားကြအဝိဉ္ဇဉ်ပြောယုံကြည်ရံကုန်မှာဟောတော့ရံကုန်ကလူတလေးဆန်တတိတယောက်ကြောင့်နားထားအဲ့ဒါဇာယိဆရာကြီးရံအောင်ရဲ့ကိုတွေသူ့မိတ်ဆွေရံကုန်ကတတိကြီးဆိုပြီးတော့နာမည်တော့မထည့်ဘူးပေါ့ညတော့ကြာလို့ပဲသူတို့လည်းဆုံးသွားကြအဲ့ဒီကရစီးပွားတွေရှာလိုက်တာငွေရှာကောင်းတာပေါ့ဝိုင်းရရှာတဲ့ခေါ်တယ်ငွေတွေများထားစရာမရှိအောင်ပေါ်များပါလို့လေဆိုတော့အဲ့ဒီစားတယ်ကာမောကံနာတယ်ဒါပဲဘာဒါနဘာသီလဘာဘာဝနာမှလုံမသွားဘူးအဲ့တော့သူဟာလူအတုလားလူအစ်စ်လားအတုဝိဒတုအတုတွေသိရောမှတ်လဲဆက်မှာလူဖြစ်ပြီးတော့လူချင်းမချင်းမနဲ့တိရိစ္ဆာန်ချင်းကျင့်ရင်သိတဲ့အခါတိရိစ္ဆာန်ဖြစ်တတ်ပါလေသူကတိရိစ္ဆာန်ချင်းကျင့်သွားတာလူအဲ့တော့သိလဲသိရောတွေ့ရင်မှခွေးပြန်ဖြစ်တယ်ဘယ်လိုကြည့်လဲဆိုတော့တိချက်ကသူကထိမဲ့ပြေးတယ်။ငါနေလို့ရှိပြန်လာမလို့တော့ခွေးလေးဖြစ်။နှိချက်ကသူလူဘောကဖွက်ထားတဲ့ပစ္စည်းလေးတွေကိုဒီခွေးလေးကရှာပြတယ်။အဲကြောင့်သူမယားရောသူသားသမီးတွေရောဒီခွေးလေးကိုသူဇနီးရတဲ့သူခင်ပုံမှန်သိပါတယ်။သူသားသမီးတွေလည်းသူတို့ခင်မှန်သိပြီးတော့ဖက်ပြီးတော့ငိုကြတယ်။
ngô bây giờ giang đang ngài mới sao để giữ được cái giữ được cái đó quý vị phải phải lưu cái em rồi tu bồ đề nào cứ tu giữ luôn mà giang đó cứ để mình nó để giữ cả tu ở tuổi gì mà bây giờ cứ tu lưu cái cha tu đi lưu qua cả là đã chết để tuổi già để cha cứ để nó sao lưu sinh nó nên là tự nhiên sĩ để tự để nên là hoàn đạt rồi ai tu được tu được cứ tu cố hoàn đạt để xây cái lý chẳng tu lưu qua bây giờ này mà để xã hội đang ở trong nhà ở trên bể để ai trong mà khui lý được mà bây giờ cứ tu lưu cái chẳng có khui lý hoàn đạt rồi họ ai qua cả để rồi tu tâm ý hoàn này bây giờ bây giờ lưu chỉ để tâm ý hiện qua cả đó qua tâm ý cứ được tu à tám năm chưa có có thằng nào chín năm ra làm nhà để em mới đi được lưu cái toàn ai qua nhà tu à sáu tết ra nhà nhà qua đó ai nhìn nó bò cũng không mấy rồi, ta thì bò rồi khui bò, ai chẳng mà ngà má lại đa rồi đi qua mà rồi, à ra, si qua ông già lấy xe, cô đồ lấy xe đấy, để cái lưu qua đang phát đạt lưu xếp xe qua đấy, anh chọn cái gà đấy không mà rồi, để lúc qua lại qua làm mà qua vì, yên nhà mẹ hả, bây giờ mẹ xe đấy, để cô đồ mà xe u đấy. Bên nhà sĩ gà đó, bài sáng yếu cụ tù yếu, nó nhớ lông xa. Hà chồng lê nhớ sổ đó, yếu cụ tù xa đẹp bài sáng mùi chí sổ đó, lưu bồn tù bồn tù lông yá đẹp, chán này bế bồn mà tù lông yá, yá hay là? Mày yá vũ, ý, cụ tù xa đó, đông xa tù bồn, ổ bồn tù lông yá. Hà là bà thù chá chứ. Bà tù lông yá đẹp sổ đó chú, ngay yên, mà đọc thật xa bồn nó, cụ tù áo cụ tù nó lông xí đẹp kà mà, áo cụ tù áo dù ngay yên chá thua đẹp. Yama mi a sư sư ba sư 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 sáng mai bố già bảo đại các bạn sáng mai ao dùng với đơn giản thế ha ngày ấy lúc mà đi chăn na thảo, nhưng mà bây giờ bố già ngắm được lười bao đấy, du ô du na du đi cái ly chén na thì ngắm được mấy cái, tâm yếu gì mấy cái, nếu mà làm mấy cái, anh em lúa na anh em đi lúa vào đúng không, lúa thì u tuổi u là đi đâu mấy, hát tuổi u vào đấy, ta đó ao ao tuổi bố rồi tuổi u đang, anh em đi đâu mà ao đi u tu đi làm việc còn làm, ai đi ăn hấp chi này mà ao, thế anh lo lưu tiêu tuổi đấy cả, anh tu bảo như này cả mà ô ngã đấy, thế thì đi ăn mà vào là lo, đang với cả cụ tổ nhà đi phi phu là lo mấy à, ai mà phi phu vào đấy khám nhà được, khám đến nhà bị đẻ ra, để cái phi phu cái này bỏ, lấy luôn mà nhau, tôi chỉ bảo bà má không phi phu, ngã cụ lo mấy lo mà, bà đang với cả nhà cụ tổ mà phi phu xong mà cho má mì lấy hồ bơi lấy vào là xem mà có mà người ta ta cho anh tu vào bồi nhé, anh tìm bồi được đó anh bồi này, bồi bồi thì bồi thì liên quan mà lâu vào, anh tu vào thì sẽ chỉ bồi ông anh đang tìm mà vào là, anh ta khám về nội y của, người ta dùng xoay đồ để khám mà, đến lần nhìn tiêu của anh ní là được, anh tu lấy tiêu của anh tiêu cái gì anh ní là ra vào là được, tự nhiên thì giờ không bao giờ qua để, à đã, ngày ấy cả lâu để ní được khu về. À ra, tu để lấy sanh đi vào nó, cụ tu đi ăn thì cụ giang hoa thì thiệt là tu để lấy sanh được khó đấy khó. Ấy giá cả mà tôi muốn đặt tiền vào đó, tôi đi đâu cũng được đó. Giang đi đâu, lúc gì ăn được, ta cháu, lúc gì làm nhá, tôi gọi được cái gì, phải lấy số đó. Tôi gọi nhà bên nhà chỉ mà để cô cô số đó. Tôi nhà anh má họ chỉ biết đó, cô má họ đang ở nhà du lịch. Rồi còn nhà chị nhà bên nhà nếp ba đấy cô già đó, tôi nhà anh má chỉ biết đó, cô mà mua ông tính ra là mua được bù, cô cô đây má mà tính ra là mua được, hay đi bộ qua rồi còn nếp. Rồi còn lâu mà mới chỉ được cô già đó, cô cô đây má ra là ông tính ra là mua được bù đấy, tôi biết là mà rồi còn nhà sĩ ba đấy, đại gia cô giang ngon thì thấy nhiều chỉ biết đó, tôi nhà anh má họ chỉ biết đó, cô mà mua ông tính ra là mua được, bây giờ lấy xe ra, cô đủ lấy xe ra là tôi đi bê mà. Nào được không ạ? Lúc dây đá nào được không ạ? Lúc dây đá. Dây đá số đá.
တဆီတွေတရေတွေမှင်သာတွေကြက်တွေဥစ္စာဆောင်တွေအကုန်လုံးပြိတ္တာလို့ခေါ်တယ်။တို့ပြိတ္တာကိုပါတဲ့ယူဟာနဲ့တွေအားလုံးအဲ့ဒါပြိတ္တာတွေရှိတယ်။အဲ့ဒီပြိတ္တာတွေဟာအမြဲတမ်းဝမ်းရည်လေးကိုတက်တလုံးရှာအဟုတူကံကြောင့်ဘယ်တော့မှဝမ်းအောင်လည်းမစားရဘူး။အဲ့ဝမ်းရည်လေးရှာဖို့စားရင်းနဲ့သိရတာတဲ့ဒါနသီလဘာဝနာကုသိုလ်တမျိုးမှလုပ်ခွင့်မရဘူးထို့သူပဲတဲ့တချို့လူသားတွေဟာဆင်းရဲလိုက်တာလူဝါစရောက်တဲ့အတိတဲ့အချိန်ကစဒီဝမ်းရည်ကိုပဲရှာလဲရတာသိတဲ့အထိဘာကုသိုလ်မှလုပ်သွားမှမရဘူးအဲ့ဒါဆိုရင်အဲ့ဒီလူသားတွေလူမြိတ်တာပါတဲ့လူမြိတ်တာလူမစစ်ဘူးအဲ့ဒါမြိတ်တာပဲတချို့ကလေတစီတေးရဲ့အမြဲတမ်းကြောက်တယ်ကြောက်စရာမလိုသူကတဏှာစရာပဲကောင်းတယ်ဘယ်တော့ကြောက်စရာမလိုတရေကြောက်တဲ့ပုဂ္ဂိုလ်တွေပိုင်းနေတယ်အားရှိအောင်ပြောလိုက်အောင်ဟဲ့တရေရလုံးကြီးလုံးကြီးကင်စားလို့ရတယ်တရေကဘာလို့စားရတကယ်ရတယ်ကြောင်းလေးတယောက်တရေကိုကင်စားဘူးဒုပြည်တံများတရေချက်လို့သေးတယ်ဘာညာကအဲ့ဒါဒန္တာကြီးတို့ခုကတကယ်ပြည့်ဦးစင်းရဲ့မိတ်ဆွေရန်တစ်ပါးသူတို့ရွာကောင်းကလေးတယောက်အကြောင်းပုံရော့ပြတယ်သူကလည်းတိုင်းကတာသူတို့ရဲ့ရောင်းအကြောင်းကသင်ញမ်းနဲ့ကဲ့ရဲ့တတော်ကောင်းတယ်ရုပ်ကခုဦးစင်းတို့ကံမောရွာဆိုတာရှိတယ်ဘိတ်ကနေ၈နာရီလောက်စီးရတယ်မြေတတော်ကောင်းတာသိလားဒါဦးစင်းတကအဲကံမောတော့တာသူတို့ပြန်ငပိပေါ်တဲ့ရွာပေါ့နော်ဒီတရားတော့ဦးစင်းတန်ငါရုပ်လေးအများကြီးတော့ပေါ့ပါတယ်တော့ဟိုကြတော့အဲ့ဒါအဲ့ဒီရွာကတတော်အဆင်ပြေတယ်သိလားဦးစင်းရဲ့ဒီပါလေတဲ့တကားလေးတကားတယောက်ပါဘုံမျိုးနဲ့ဆိုတော့သူကသမင်းလေးတားစားပြီးတော့ဂျဘိုးနဲ့မှလေရောအားရတော့အချိန်တင်မကောင်းပြန်ရွတ်တော့သွားတော့မထင်နေတဲ့ဦးစင်းလည်းရှောက်ကြည့်လို့အဆင်ပြေတာအကစားမရှိဘူးလို့ဒီမဲ့ဖုန်းကြီးကျောင်းနဲ့ဆေးရုံအောင်ကပ်ရဲ့ဆေးရုံတင်မှာတော့အဆင်ပြေတာပဲဆိုတော့ဒါအတိတ်အဆင်ပြေတယ်ဘာလို့မရလဲဆေးရုံမရရင်ဟိုဘက်ကတင်းညာဟုတ်လားတော်တော်တုံးတုံးတခါလေးလောက်တာတိလားဖုန်းကြီးကျောင်းမှာနေမှာမတက်တာဆေးရုံသွားဆေးရုံတက်တဲ့ခါကျတင်းညာတိတ်ကူးစရာမလိုခဏခဏရောက်တော့တော်အဆင်ပြေတယ်နော်။ဒါဒါဒါဟုတ်ဦးဇင်းတို့လက်တွေ့ရောက်ခဲ့တဲ့နေရာလေးပါ။အခုရောက်ကစားအဲ့ဒီတိုင်းပဲ။ဘုန်းကြီးကျောင်းတော်ကတင်းညာ။အဲ့တော့ဒီကျောင်းတချို့ကျောင်းသားတွေတော့ဘုန်းကြီးကျောင်းတော်နေရာမရင်ကြီးဘူး။အဲ့ရွာထဲကနေကြက်တွေခိုးပို့ပြီးတော့အဲ့ဒီတင်းညာထဲမှာလည်းကင်စားကြတာလေ။အဲ့လိုကင်စားတဲ့ကဒီအနတ်သက်တွေရတော့မကောင်းဆိုးရတွေကလာတယ်၊တောင်းကြတယ်၊လူလိုပဲတယ်။နားမှာထိုင်ပြီးတော့အဲ့အယိုးကြီးနေမှာခြားကြည့်ပေါ့။နေတိုင်းတွေ့ပါများတော့အဲ့ဒီတင်းညာတွေကတရေတွေနဲ့ဒီကျောင်းသားတွေကဘောဓာတွေဖြစ်ငွေချင်းတွေပေါ့နော်ဘာကြောက်စရာမဟုတ်တော့တရေတော့အဲ့ဒီကျောင်းသားတယောက်ကလေအဖို့တော်မပါဘူးတဲ့ကျောင်းသားဆိုလည်းလေ16 18လောက်ပေါ့သူကငါအဖို့တွေနဲ့စားရင်ဘာအားရပါရငါတယောက်တည်းစားမှဆိုတကြီးတဲ့ကောင်ပို့လာပြီးတော့ညတကောင်ကြီးတင်းညာထဲမှာသွားပြီးတော့ပြင်စားတယ်အဲ့ချိန်မှာဖြစ်ချင်တော့ကန်ဆိုးချင်တော့တရေမှလေတကောင်အသက်ကလေးတရေမှာနယူးလေးပေါ့နော်သူကဒီနေ့မှတရေလာဖြစ်မကောင်းဆိုပြိတ္တာပေါ့အဲ့တော့ तू ကဒီကြက်ကင်တန်းရပြီးတော့စားတာလဲဟုတ်မဲ့အသက်16 19လောက်ဆိုတော့ तू စိတ်ထဲမှာဒီကောင်လေးကြောက်မဲ့ကောင်လေးနေမှာအဲ့တော့ငါ तू ချောက်ပြီးတော့မယုံယုံချောက်တယ်ဆိုတာဒီကောင်ပေါ့သူ့ခန္ဓာကိုယ်ပြရတယ်သူ့ခန္ဓာကိုယ်ကပင်ကောကြောက်เสียကြီးအဲ့ဒါမဲလုံးလုံးပေါ့ပြစဘာထဲတော့ထဲတယ်ပုတ်လောက်ရှိတယ်အဲ့ဒါတရေမှာလမ်းလျှောက်ပြဟိုကောင်ထွက်ပြေးမလားဘောကောင်ထွက်ပြေးလို့တကယ်တော့ကြက်သားစားတာအစားတော်မှာအစားတော်မှာပြက်ဘူးလေအေးဆေးထိုင်ကြည့်ကြာတော့6တဲ့တည်းမှာ6တော့လို့ညောင်းပြီးတော့သင်္ခါရထိုင်ကြတော့နေလားစိတ်ကြက်သွားတယ်မကြတော့ဘာမှလုပ်မရဘူးဟောစားပြီးတော့ကြက်သားကုန်သွားမှလေညာမှာငကန်လို့ခေါ်တယ်နွားရိုက်တဲ့ဝဆက်ပိတ်တုံးအဲ့တော့ကသူ့လက်ထဲပါတယ်ဆဲလိုက်လိုက်တဲ့တည်ကြီးဆုံးမှတည်းမှာစားရင်အေးဆေးမတော့ငါ့မြန်6သေးတယ်တေဖို့တာနောက်ကလိုက်ရိုက်တာထွက်ပြေးလိုက်ရတာလေတရေမလေးလာအဒီတင်းညာနဲ့ပတ်ပြီးတော့မလွတ်ဘူးဒီတင်းညာတကူလုံးဒီကောင်တွေကတူတူဘုံနဲ့ကစားနေကြဘယ်နေရာဘယ်ကြောင်ဆိုတော့တိတ်နေကြကြောင်လည်းမလွတ်ဘူးပြင်းတော့နောက်ဆုံးပစိုးမှပြေးမလွတ်တော့အဲ့ဒီတရေမဟာပုတ်တင်ကြီးကောင်ဖန်ဆင်းပြီးတော့ကျွန်းတွေနဲ့ဝင်သွားတယ်ဒါဘုသူစာပြင်းနဲ့လည်းညီတယ်ဝိရဏပညာပါဠိတော်မှာဝိရဏမင်းကြီးကအရှင်နာတေကုံမေးတယ်အရှင်မြတ်အနာဂတ်တွေနဲ့တစေတရေပြေးတာဒီခန္ဓာကိုယ်ကအကြီးကြီးတွေပဲသူတို့တည်တော့ဘာလို့လူလောကမှာပုတ်ဆောင်မနှံလဲရှင်နာကတဲ့ကမနှံဘူးတဲ့သူတို့ရဲ့ပဂတိခန္ဓာကိုယ်ကအကြီးကြီးတော့လည်းပဲတေကံကြီးကြရင်တဲ့
ပုတ်တင်ရပုံတရံစာကလေးပုံတရံအဲ့လိုကောင်းအကောင်အသေးလေးတွေတရံဖန်ဆင်းပြီးတော့တည်သွားကြတယ်။ဒါကြောင့်ဘုဆုံးမနနာနဘုဆုံးများတို့တမျိုးလုံးနန်းဆောင်တယ်။အများကြီးတရေတွေကအဲ့လိုဝင်တော့အဲ့ဒီတရေမှလွတ်လာမလွတ်ဘူးဗျာဟိုကောင်လည်းဘယ်လောက်ငကြီးကြတယ်မှတ်လို့နင့်တော့မရရအောင်တတ်မယ်ဆိုလို့ခါလဲအဲ့ဒါတန်တွင်းနဲ့တူးတော့လေပြန်ထွက်လာအဲ့မှာရဲလဲရဲလဲကိုသေသွားတကယ်သေသွားတာတရေမှတည်လဲတည်ရပါလို့တော့မှတ်တယ်အဲ့ဒီပုတ်တင်ရောကကင်းစားပလိုက်တယ်ဗျာအဲ့တော့တဲရလူမစားဘူးလူဟာတဲရစားတယ်အဲ့တော့ဘုရားတော့ကြက်သားသေးတွေဝက်သားသေးတွေကြီးတယ်ဝယ်မင်းနဲ့တဲရတာတက်စားတယ်အလကားစားဇလမပြီလူသေးတော့ကောင်းပါလေးရကောင်းတော့ကောင်းပါမြန်မြန်သေးတော့သူကျွတ်သွားတာပေါ့သူတို့ရောက်မှကောင်းမိကလေးပြန်ဖြစ်တယ်ဇလမ်းမိကလေးကြီးတော့မွေးလာတော့ဒီကလေးမှလည်း၄-၅ချောင်းနဲ့ရွေးကြတော့ဒီကောင်ကြီးရအသက်30နှစ်ပါဖြစ်ပြီပေါ့ဗျာအိမ်အောင်ကြလူကြီးဖြစ်သွားပြီပေါ့လမ်းမြန်လေးအဲ့ဒီကောင်ကြီးတွေ့ရင်ကလေးမလေးအမလေးငှားစားတဲ့လူကြီးတော့အောငိုတာတဲ့သိလားကိုရီတရိယာတော့ဒါဒီနေ့ရစားပြီးတော့တဲကြောက်တဲ့ကလေးလေးစီဒီကြောင်လေးပြောပြဗျာတာသမီးတဲရဲ့မကြောင်နဲ့စားလို့ရတယ်လို့နော်တကယ်စားလို့အသေးွားတာတဲရဲ့မှသေးွားတယ်အဲ့တော့ပြိတ္တာတွေမှတ်ထားယူသူတို့ကတဘောဝါလုံးသူတို့ရဲ့ဝမ်းကြီးကိုရှာဖွေနေရတာတဲ့ဝါတယ်လည်းမရှိဘူးဘာကုသူမှမလုပ်ရဘူးထို့သူပဲတချို့လူသားတွေကလူတော်လာဖြစ်ပါရဲ့အသက်သေးတဲ့ဒီဝမ်းရေးဆိုင်တဲ့ကိစ္စပြီးသွားတယ်။ဘာကုသို့မှလောက်ခွင့်မရရင်အဲ့ဒါလူပြိတ္တာတဲ့။ဘာလဲတော့လူပြိတ္တာ။ယောဂရာတွေတော့လူလောကလည်းရှိတယ်၊ယန်းလောကလည်းရှိတယ်။အခုဥစဉ်လို့ယန်းလောကအကြောင်းပြောရင်လူလောကအကြောင်းတခါတည်းပါသွားလေ။ဥစဉ်မိန်းမကြာခဏပြောပါလေ။သူရောသူကြတဲ့ပြောပြမယ်။ဘုန်းကြီးနှစ်ပါးရန်ကုန်မှာကြီးပဲတဘာကဒီဘုန်းကြီးကိုတယ်တဘာကတော့ရန်ကုန်မှာထားပါတူတယ်ပေါ့ဘာတူလဲဆိုတော့ဘုန်းကြီးချင်းတူတယ်တစ်ချက်နှစ်ချက်ငွေ35သိန်းချင်းတူတယ်အဲ့ဒီချက်နဲ့ပြောပြဇလန်နဲ့ဒါကြိုးစင်ဒီအကြောင်းဆောင်းမရေးမယ်ဆိုမရေးရဘူး35သိန်းဆိုပြီးတော့ပေါ့နော်ဇာယီဝါဒနာပါတဲ့ဘုန်းကြီးအရေးပြီးတော့ဆောင်းမပို့ကြပေါ့တကယ်ဖြစ်ရပါအရှိပြီးသားကကြီးပဲအဲ့တော့ပထမကိုတော့ယောသူကဟိုတနေ့ကဦးစင်းကောင်မှဩဝါလံမဟုတ်ပဲတူပေါ့လူကြီးရဲ့ချင်းကအတိတ်ကရွယ်ချက်ကိုဒီဘုန်းကြီးကအစင်အတန်အနှံ့ရတာအတွေ့အကြုံဆိုတော့အာယုံ၅ပါးခံစားဖို့လို့ထင်တာအဲ့တော့သူကပညာနဲ့တက်တယ်လောကီဘွဲ့လောကဓာဘွဲ့ဘာတိုင်းဘွဲ့အများကြီးရဘာဘုသူမှမလုပ်ဘူးရတယ်များစုဆောင်တိုက်တီဆောင်ကားတွေဝဲစလောင်းနေတက်ဟောက်ဆက်တွေနဲ့ဈေးခံတာပေါ့ဗျာရေခက်တက်တာလေးအဲ့တော့သူကလူကြီးရဲ့ကြီးအဓိကရွေးချက်ထင်တာမဟုတ်ဘူးပြည်တန်တယ်ဒါကြောင့်ဒီတဏ္ဍာလေးမှတ်ထားပညာမဲ့သည်ရလာတော့လူဝခန္ဓာကိုကာမဂုဏ်ခံစားဖို့အတွက်အသုံးချရွယ်ပဲလေးပါသို့သွားသည်ပညာမဲ့တဲ့ပုဂ္ဂိုလ်တွေကဒီလူဝကြီးကိုကာမဂုဏ်ခံစားဖို့အတွက်အသုံးချရွယ်ပဲကြဒီဘုန်းကြီးပဲကြလေအဲ့တော့ကာမဂုဏ်ဆိုတာဘုမဆက်ဆံတာတည်းမဟုတ်ဘူးတဲ့အရှင်းကိုကြည့်ပြီးရတာခိုင်းကာမဂုဏ်ပဲတခြင်းတန်လေးနားထောင်ပြီးတော့ရတာခိုင်းတဲ့ကာမဂုဏ်ခံစားတာပဲရေဝုန်းနဲ့လေးကောင်းကောင်းရှိဝင်လဲကာမဂုဏ်ခံစားတာပဲဆောင်းကောင်းဟင်းကောင်းလေးစားတာလဲကာမဂုဏ်ခံစားတာပဲနှုတ်ညံ့တဲ့သင်္ကန်းလေးဝတ်နှုတ်ညံ့တဲ့အိမ်ယာမှာကျင့်ရင်လဲကာမဂုဏ်ခံစားတာတူတူပဲသူကအဲ့ဒီကာမဂုဏ်ခံစားတာလူ့ဘဝရွေးချက်လို့ထင်တာဒါရရင်ငါလူကြီးကျွတ်နေပြီလို့ထင်တယ်မဟုတ်ဘူးဟောပညာရှိရတော့ကြလာတော့လူဘဝခန္ဓာကိုကုသိုလ်ရဖို့အတွက်အသုံးချယူနိဗ္ဗာန်သို့သွားသည်ဆက်ရှင်ပဲပညာရှိကြဒီလူဘဝခန္ဓာကိုကုသိုလ်ရဖို့အသုံးချပြီးတော့နိဗ္ဗာန်သွားတိုးချဖို့ကြီးမတူဘူးအဲ့တော့ပြောရင်ဒီဘုန်းကြီးရောတူကယူဘခန္ဓာပဲလုပ်တယ်ဘာခန္ဓာလဲယူဘခန္ဓာဆိုတော့သူများကျယ်ပဲယူနေတယ်လို့ပြောတာဝေဒနာခန္ဓာမလုပ်ဘူးရမ်းမဝေဘူးပေါ့ဗျာတော့သူဘုန်းကြီးတတိထားဖို့အခုတော့ရုပ်လိုဦးစင်းအဲ့ကြောင်ရေးတာတော်တော်ထိရောက်တော့တိလားအိုးရတာမြစ်တာပြင်စီးပွားဆရာကြီးနဲ့ဒီကြောင်ရေးထားတယ်ပြီးတော့ဖတ်အဲ့စာအုပ်ကြောင့်အခုဆိုရင်ယဟန်နေအားလုံးပရဟိတကိုအများကြီးတို့လို့လည်းဟုတ်ရေးရလို့နဲ့နာခဲ့မှာပေါ်တယ်ခုနာခဲ့လက်ပြောက်ပြန်ဒီလုံးကတန်ခါတယ်အကုန်လာတဲ့ပြီးတော့သွားလို့ရတယ်အများကြီးတန်ခါလို့တော့ပေါ့ဝမ်းသာတယ်ပေါ့နော်ဒါနာခဲ့တဲ့အစိုးရရဲ့အကောင်းပေါ့အစိုးရရဲ့အမျက်တစ်ခုရတော့ပရဟိတလို့ကိုယဟန်တန်ခါလုတ်တယ်တော့အရင်ကတော့မလုတ်တတ်ဘူးလောကကောင်းမှလည်းမသိဘူးရတဲ့မြအကြောင်းဆောက်ဗျာတဲ့ပုံတာပဲဒုက္ခတိုင်းကကိုကြီးဖို့ဆိုရရင်တတိမရကြဘူးအခုတော့
မေတ္တာဖြင့်စီးပွားဆိုင်ခြင်းဆိုတဲ့ဥဒ္ဒေတဲ့ဆောင်လေးကြောင့်သိကုန်ကြပါပြီ။အဲ့ဒီမှာဦးဇင်းကယူဘခန္ဓာကိုယ်ကြီးတစ်ပါးအကြောင်းပါတယ်။အဲ့ဒီပုံမြင်လေးကတို့တို့တော်တော်ထိပါ။ပုံစံတကယ်ဖြစ်ရတယ်။အဲဆလင်းမျိုးကမပွေး။အဲ့မှာဥပါဇာရနဲ့ဇာဝတော်ဘုရားကဥပ္ပတိတာနှစ်ပါးရှိတယ်ပေါ့။နှစ်ပါးရှိတဲ့ဥပါဇာရကနှမျောတယ်တဲ့။ရာသမြစုယူဘခန္ဓာတဲ့။ဘာခန္ဓာလဲ။မြဲတဲ့ယူဘနေတာပေါ့။ပြန်လှုပ်ဖို့စိတ်ကူးမရှိ။ကြတော့ယောဂီကိုယူနေကြဖို့ကယူရတာပဲပြောတာပြန်မဝေးရှင်တော့တထုံးဆန်တော့ကြာကြာဘယ်လို့မဆိုကြာကြာလို့ရင်ဆွဲသွားတယ်အဲ့ဒါဘလောက်တည်းဆွဲတာလဲသူ့ရှိမှာတဲ့ပေးဆိုတဲ့စကားလာအောင်ပြောနေမကြိုက်ဘူးတဲ့ဗျာပေးစကားပြောရင်အဲ့ဒါငေါက်ငန်းလို့လဲသူကယူယူပဲယူချင်တာဟုတ်တဲ့တော့ဒီသူတို့တော့ရောက်လို့မတည်ချင်ကြီးရသူတို့တော့ဘာစမ်းစားကြတော့ပဲ့တောင်လို့ခေါ်တဲ့ဆက်လေးနဲ့ကြွားတာဆက်လေးမှောက်တော့ရေနေရောဥပါရီကတော့ကံကောင်းတဲ့ကံကိုရောက်သွားတယ်။အဲ့ဒီဥပါဇာရကြီးဆိုတော့ပေးစကားမကြတဲ့ဘုန်းကြီးကရေထဲမြုပ်သွားပေါ့။မြုပ်သွားတော့မဝဘောဘယ်မှာအသိရှိတဲ့တကားတွေကရေကျွမ်းတော့ဒီပေါ်နိုင်မဲ့နေရာမှာတကားတွေလှိနေသွားဆောင်။တကယ်လည်းပေါ်လာတယ်ကွာဆိုပြီးတော့သူကသုံးချိန်ပေါ်တယ်မဟုတ်တာမှတ်တယ်ရေနစ်ပြီးပါလေ။အဲ့ဒါပေါ်နိုင်မဲ့နေရာရေစောင့်ပြီးတော့ကယ်လိုက်ပြီးတာ။ပေါ်လဲလာရောတကားတွေကကယ်မလို့ဆိုပြီးတော့အဟုတ်ပါဆရာအရှင်မြတ်လည်းလေးပေးလိုက်ပါဗျာဟောပေးစကားမကြက်ဘူးလေပေးဦးกว่าဆိုပြန်ပြုတ်တော့ကြီးတဲ့ကြောင့်မပေးတာမှလက်တော့မပေးဘူးသိလားအဲ့ဒါအဲ့တော့ဥပ္ပန်တိကြောင့်ပြောတယ်ရှင်ဗျာဒီကိုတော့လက်မပေးဘူးဗျာဆိုအေးအဲ့ကိုတော့မင်းဘာမှမပေးဘူးกว่าလေပေးတာမကြက်ဘူးလေဘယ်လိုပေးရမလဲဆိုပေးစကားမပေါအောင်ကေဒါဒုတိယအချင်းစောင့်ကြတာပေါ့ဗျာဒုတိယအချင်းပေါ်လာပြန်တော့ကွာဆိုအဲ့ကြမ်းမှာစကားကိုပြောင်းပြောရတယ်ရှင်ဗျာဥပ္ပန်ဆရာဒီလိုလက်လေးကိုအလူခံလိုက်ပါဗျာအဲ့ဒီမှာအေးဆိုဆိုတက်လာဒီနေ့ပြတာလည်းအဲ့ဒါလက်ပေးဆိုရင်အသေးခံဘုန်းကြီးပေါ့နော်အခုတော့ဘုန်းကြီးနဲ့တတိထားဖို့အခုပြောတဲ့ဘုန်းကြီးယူဘက်ခန္ဓာဘုန်းကြီးပေါ့အဲ့ဒါပြတဲ့နေ့ချက်တော့ဆိုကြပါတော့သူဒေမယောဂါဖြစ်ရောအပြန်နမူကန်ကြီးကြတော့သူကလေပြောတယ်ငါစုထားတဲ့ငွေတွေကိုမိကန်တိတ္တရတဲ့ကအပုံထုတ်ခဲ့ထင်တာပေါ့လေတကတော့ဩဆရာတော်တော်ဆုံးချိန်မှာလောကအတွက်အကျိုးရှိမဲ့နေရလူကမတော့လူကတော့မထင်နဲ့ပေါ့ယူလာကြတော့35ဒင်းရတယ်ကဲကျန်တဲ့ငွေကြတော့မလုပ်ရမလဲဆိုတော့အဲ့ဒါဟုတ်တယ်ပိတ်စာနဲ့ထုတ်ပြီးတော့ငါလက်မောင်းမှာခြီးပေးလိုက်အဲ့လိုတကယ်ဖြစ်ရတာကျင်းတဲ့ရုပ်ကဘယ်တော့ပညာမဲ့လဲတလေသူ့စိတ်ထဲမှာဒီ35ဒင်းအောင်လေနောက်ဘဝတွေယူသွားမယ်ယူသွားလို့ရမယ်လို့ထင်တာအဲ့လိုခြီးပေးပြီးမှပြက်ဆိုသေးရောပါသွားသေးလားပါပါဘူးအခုတော့ပဲပါတော့သူလည်းပြေတဲ့နဲ့ပြိုင်နဲ့သူ့တူဝပြေတာတခါတည်းလက်မောင်းဖြုတ်တဲ့ပြီးတော့ထွက်ပြေးသွားတယ်အစားနာမတွေ့ရဘူးတခါတည်းခိုးပြေသွားချုပ်ပြေယူပြေသွားတယ်အဲ့ဘုန်းကြီးကဘာဖြစ်လဲတဲ့အကြောင်းမှာပြိတ္တာကြီးပြင်းခုထိမချုပ်သေးဘူးညာညာဆိုရင်သူဝယ်ထားတဲ့ကားကြီးကိုလေမချစ်တင်ခဲ့ပေါ့ဗျာသူဝယ်တာမကြတော့သူကတေးသွားတာဟုတ်အဲ့ဒါဘုံဘုံနဲ့လက်နဲ့လာပုတ်တာလေကောင်းမဖတ်လည်းမရဘူးရှိပါကုန်းကြီးကမောပါသူလည်းနောက်မှလိုက်ဖက်တာမပြေဘူးပေးလို့လည်းမရဘူးတန်းကြံပြောတာပေါ့ကရုံးရှုံရင်ရှင်းလို့မရဘူးဟုတ်လားအဲ့တော့လူသိရင်ရှင်းလို့ရကရုံးကရှင်းမရဘူးတော်ကြောက်စရာကောင်းတယ်နော်အဲ့ဒါပြည့်တယ်အဲ့ဒီပုဂ္ဂိုလ်ကဒါခြေစဲရတဲ့လူ့ဘဝခန္ဓာကိုဒါကံဘုံခံစားဖို့အတွက်အသုံးချပြီးအပယ်သွားတာမနစ်နာဘူးလားမနစ်နာပါဘူးအဲ့လိုမဖြစ်စေနဲ့ဘယ်လိုက်ဆိုအထုံးကလေးတပြင်းပြင်းအထုံးကလေးအထုံးရှင်တည်လို့သွားအထုံးရှင်တည်လို့သွားကျန်တဲ့သူတွေဝေလို့စားကျန်တဲ့သူတွေဝေလို့စားအထုံးရှင်မှာအလကအထုံးရှင်မှာအလကဘာကမှလည်းဘာမသွားဘာကမှလည်းဘာမသွားဒီဝါကြတော့အပေလားဒီဝါကြတော့အပေလားနိဗ္ဗာန်ရောက်ဖို့အခေတာနိဗ္ဗာန်ရောက်ဖို့အခေတာအဲ့ဒါဦးဇင်းတို့တတိယပိပိကဆရာတော်ဥပောတနာဆုံးမတာလူရောရင်ဟောင်းအထုပ်တွေထုတ်လိုက်ကြတာတဲ့ရွှေတုပ်တွေငွေတုပ်တွေပေါ့နော်ပစ္စည်းတုပ်တွေပေါ့အဲ့ဒီထုတ်ရှင်တေးလို့သွားတော့ကျန်တဲ့သူတွေဝေစားတာပါပဲအထုပ်ရှင်တော့လက်ကားတဲ့ဘာမှလည်းပါမသွားဘူးတဲ့ဒီကြတဲ့ဒီထုတ်ကြီးဆိုတော့အပေကြဟိုတည်းဖြစ်ရောပြိတာပုံရောက်မှာတော့အပေကြမှာနိဗ္ဗာန်နဲ့ဝေးပြီတာပြီးတဲ့သူလူ့ဘဝနိဗ္ဗာန်နဲ့နှီးဆုံးနေရပဲမဝေးစင်နဲ့မဝေးစင်လူ့ဘဝနေရာတမကာလပတ်လို့ငွေလဲရှာကုသိုလ်လဲရှာကြนี้မျိုးส่วนน่ะกุตุลงจ้ะกูချင်းๆทอดบ้านจ้ะกูญีจ้ะอะยงอยู่กูวันน่ะจะပြောไล่ออกมาดีนี่ดีนี่ดีนี่กูนูนๆเลยอุ๊ยเส้นดีนี่อะตายาวดีอ่ะ
ရန်သာတော်ဦးနဲ့ပထမညမှာမေတ္တာဖြင့်စီးပွားဆရာကြီးတရားကိုဟောတယ်။အရာဦးစင်ဩစတြေးလျနိုင်ငံစီဒနီမှာ16ညတော့တရားဟောရတယ်2006ခါ။အဲ့ဒီမှာဗုဒ္ဓဘာသာလူငယ်တွေကမေးလိုက်တာဆရာတော်ဗျာတဲ့ဘာသာလေးဦးထဲမှာဗုဒ္ဓဘာသာအကောင်းဆုံးအမြတ်ဆုံးပဲ။ဗုဒ္ဓတော်ဆုံးမဩဝါဒပေးတာမရှိဘူးဗျာတဲ့တခြားခရိယံအစ္စလမ်ကျမ်းတွေဟာဗုဒ္ဓဘာသာကျမ်းတော်မှာများဘူး။ဗုဒ္ဓတော်ဆုံးမ။ဒါကြောင့်မြန်မာတွေဟာအမြင့်မြတ်ဆုံးဗုဒ္ဓဘာသာကိုကိုယ်ဝင်ရတယ်ပြုတော့ဗျာတဲ့ဒါနာလည်းပြုလိုက်ကြတာများကြီးပဲဆက်နေရပြီပေါ့အဲ့လိုဗုဒ္ဓဘာသာဖြစ်ရင်လည်းဒါနာပြုရင်လည်းဘာဖြစ်လို့မြန်မာတွေကကဘာမှာအစင်းရဲဆုံးဖြစ်ရတာလဲအဲ့လိုကုန်မေးလိုက်ဟုတ်တယ်တကယ်ဆိုအချမ်းသာလို့ဖြစ်နေတာပေါ့ဘုရားလည်းဆုံးပါတယ်ဒါနာလည်းပြုလို့မွေးအဲ့မြစ်တန်ကိုစီးပွားကြခြင်းအဲ့မိကုန်ဖြေကြတာအကြောင်းဆက်တစ်ချက်ဗုဒ္ဓဘာသာဖြစ်ပြီးတော့ဒါနာပြုပြီးတော့မြန်မာတွေမွေးတဲ့အကြောင်းဆက်တစ်ချက်ရှိဘယ်နဲ့ချက်အဲ့ဆောင်းတော့မှဖတ်တော့ဒီမှာပြောလို့ချင်းမရဘူးကောင်းလို့ဖြတ်တာဒါတော့ပြောနေတကယ်မမြည်တော့ပါဘူးချင်းရနော်မိတာစိုးပါချင်တော့ဒါအဲ့မှာတစ်ချက်တော့ပြောလိုက်နမူနာတစ်ချက်မြန်မာတွေဒါနာပြုတော့ဘောတာတခြားမဟုတ်ဘူးတဲ့ပကာသနာဒါနာတွေများလို့ဒါပဲဖြစ်ပါတယ်များဒါပဲမလို့ရနေတယ်ကိုယ်ဟိုကဆိုကြတော့တထောင်ဖရားဆိုရင်ဝိုင်းမလို့ဘူးလားအဲ့ပကာသနာဖရာတကအမိခံရလို့တကယ်တော့ဖရာတထောင်မလို့တဆုတော်ကြီးပေါ့ခရာအလှမတည်တယ်ဘုလဲအလှမတည်ကောင်းဘူးအခုကအလှတည်ကြဘဇူကတထောင်ငါလည်းတထောင်ဘုရားဘာသာလေးလှူတယ်ဖရာတကဖရာအမိခံရင်လာအေးကြောင်းကြောင်းမှာအေးနာလို့ပြောဆိုဘဇူမှမလို့တော့ဟုတ်တယ်အဲ့ဒါတေချာစန္ဒကြောင်းကြောင်းတည်ဖရာကဝါလှူနေကြတာဟိုကလူတွေကလှူချင်းအေးနာတော့လှူဘူးနန်းနေလာသေးတယ်ဒီလားအဲ့ဒါကြောင့်မြန်မာတွေကလှူတော့မွေးတာတကယ်လှူတဲ့နေရာမလှူရဘူးကိုရက်ကွက်ထဲမှာခြေနဲ့ငှက်ပြက်ပြီးတော့အိမ်နေဆောင်မရှိလို့လမ်းပြီးနေတဲ့ပုံစံတွေအများကြီးအဲ့ဒါအဲ့လိုဆိုလို့ရှင်ပြုတယ်ထားနာမည်ကြီးစံတဆိုင်နိုင်15သိန်းလောက်ဝေးရအဲ့15သိန်းတော့ထဲမယ်တဲ့ခုမှဆင်းရဲသားတွေအိမ်မရှိလို့ဟုတ်လား15သိန်းဆိုလို့ရှင်အိမ်သုံးလုံးဆောက်ပေးရတယ်မပေးဘူးသူ့ဟာသူလမ်းပဲအိမ်ကြီးအိမ်ငါဆိုင်တယ်ငါအဲ့ဒါမြန်မာတွေမွေးချင်ကြောက်လူဘူးတော့မွေးတယ်ပကာသနာတွေကုန်သွားမြန်မာအလူမှန်တယ်မြတ်ကိုယ်ရဲ့အကြောင်းဟောပေးတာခင်ဗျားတို့လို့အခုဆုံးဦးစင်လားလို့ဆင်းရဲနွမ်းပါပြီးတော့မျက်စိတင်ကြလို့မခွက်နေတဲ့လူနာတွေကိုလှူနေတာလို့သူများလို့တလှတဲ့ချင်းတင်းနေချင်းမဟုတ်နေတိုင်းလူနေဆင်းလာပြီးဆင်းယူထားတာပေါ့အခုဆုံးညာကိုခွဲတော့ဒီနေ့မှပြီးတာအားလုံးတို့ဒါနှစ်ပတ်လောက်ခွဲရလူ120ဆင်းရဲသားတွေမျက်စိတင်ကြတယ်မခွက်နိုင်ဘူးတို့တို့ငွေ5,000ဟာရှိတဲ့ပုဂ္ဂိုလ်အတွက်တော့အရက်တဘောတာတော့မရှိဘူးရှိတဲ့ပုံပေါ်တွေလူချမ်းသာတွေအရက်တဘောထိုင်လို့ရှိရင်2သိန်းလောက်ပုံတယ်တချို့အရက်ကတဘလင်းနဲ့3သိန်းဝဲပေးရဒါမျိုးတွေတော့သုံးတယ်ဆင်းရဲတာထောက်ပေါင်းလို့ကြတော့လက်တွန့်ဒါကြောင့်မြန်မာတွေလူတလောင်မွဲတကယ်မလူရဲမြန်မာတွေလူတန်းကအပေါ်ရန်လောက်ပဲဝှေ့ချီတန်းချီအဲ့တော့လို့ဘုန်းကြီးလဲပြောတာရှိလေမို့လို့ဘုန်းကြီးတိလို့တို့တာဘယ်လိုတိလဲဆိုတော့ဒီလိုနေရာလှုပ်မဲ့လူမရှိမှန်းတိလို့เจ้างามพญาเนี่ยตู่တယ်ကိုအိမ်မေးရလူတွေကမျက်စိခွက်ခြင်းနဲ့ပတ်စံမရှိလို့မွေးခြင်းမွေးကန်းခြင်းကန်းမလူဘူးတွွန်မှန်းလည်းမသိဘူးအာမြန်မာတွေလှူဘူးတော့မွေးတာအဲ့ဒါဟာအဲကြောင့်ခင်ဗျားတို့ဒါယုဒီနယ်မှာလည်းပဲချမ်းသာတဲ့ပုဂ္ဂိုလ်များဟာတခြားပကာသနာမလုပ်ပါနဲ့တော့ဒုက္ခတွေတွေကိုခွက်စိတ်ပေးကြပါဟောလိုက်တယ်ပေါ့ဗျာအဲ့ဒါနားတဲ့တခါကြီးတယောက်ကသူ့တူမတယောက်မျက်စိခွက်နေတာဟုတ်တော့ခေါ်ပြီးတော့ကြောင်းလာကြတယ်သူ့စိတ်တဲ့သူကဟိုနေစုံတစ်ဖက်ကြိုက်တော့ဘုန်းကြီးပဲခွဲပြီးတော့ဘုန်းကြီးပဲလာတာပေါ့နော်။မအိုးစင်းပြောတာကတော့တရားဝတ်ရဲ့တတိယခွဲခိုင်းတာလေ။ဘုန်းကြီးခေါ်လာ။တကယ်ခွဲနေကြတယ်။ကလေးနှစ်ယောက်မေးတဲ့သူဘယ်ဘက်မျိုးလုံးခွဲတာက10နှစ်ရှိပြီ။တန်းပြီးပြီးတော့ညာဘက်မျိုးလုံးခွဲတာသူပြောတာတော့10ရဲ့ကြော်ကြော်ရှိသေးတယ်။ခုနှစ်လုံးမှမြင်ရတော့ဆင်းလက်တာနဲ့သူ့အမေဆိုလို့ချင်းဘယ်လောက်ဆင်းလဲဆိုရင်သူ့သမီးကိုလာပို့ချင်တာတဲ့။ထမင်းကစုတ်ပြက်လို့ကြောင်းနေတော့ဝင်ရဲချာဘေးအိမ်မှာကြံခဲ့အဲ့ဒါခုရေးတာတွေကတကားတော့မထမင်းအကြီးတွေ5,000လောက်လို့နှမစုတီတောင်မှလိုက်မလာလို့မဖြစ်ဘူးအဲ့လောက်မွေးချာဆင်းရဲအနေဦးစင်တရားဝတီရလူတွေခေါ်ပြီးတော့ကဲခင်ဗျားတို့တရားဝတီဆေးရုံမှာခွဲလို့ရရင်အခုခွဲပြီးကျုပ်ဘုန်းကြီးဘုံကျုံကိုရတဲ့မြတ်လူမယ်ပေါ့နော်စုံစမ်းတော့ကျုပ်တရားဝတီရလည်းသုံးဦးစင်ပြောနေကြပါပဲအားရှိတယ်ဆိုတော့နှကြက်နဲ့ပါးစပ်ပဲရှိတယ်ဘာနဲ့ပါယောဒီဒီကေယောမြန်မာပြည်လုံးဆေးကိုလိုက်ပြီးအဲ့နှစ်ခုပဲရှိတယ်နှစ်ချက်ရယ်ပါးစပ်ရယ်ကျန်တဲ့ပါးဆေးမှလည်းမရှိဘူး။ဘာပြည်ဆေးမှလည်းမရှိဘူး။
နှစ်ချက်ကထောက်စမ်းမယ်ပါးစပ်ကဝါမယ်ဒါပဲစိတ်ပြေစရာကောင်းတာနော်အဲ့တော့လှူကြစမ်းမှာလှူရင်စိတ်ရောသွားလှူရင်စိတ်ရောမလှူလေစိတ်ရောအထူးဦးစင်းမွေးနေပြီပါလေကြုံပြီဆိုတော့စိတ်ရောသွားစိတ်ရောကြည်တမ်းပြီးတော့ကကြုတ်ကျုပ်ကိုယ်တိုင်လှူကျင်တယ်လှူလှူကင်ပြေးပါလေဖရာတို့ခါရတာတဲ့အောင်ငါးလောက်လိုက်ပွေးလိုက်တာကွာစိတ်လှူတာအဲ့လိုလှူကြကဲခမတို့စေမမရှိလေဟောကြီးခေါ်ဒီနေ့မနေ့ချက်ချင်းပေါင်းခေါ်လာဦးစင်းအပြန်ပါဦးစင်းဟော6နိုင်ဘွယ်ထွက်ဒီ7နိုင်ဘွယ်9နိုင်လောက်ရောက်ရောက်ချင်းပဲပုံမှန်နောက်တက်တော့ခွဲနေတော့မှုတယ်ဦးစင်းဒီချက်ချင်းဖုံးဆက်ခေါ်တော့ပြီချက်ချင်းသွားတာဒီလိုကန်ကောင်းတယ်ဦးစင်းမြန်မြန်လှုပ်လို့ဟိုကျတော့ဆရာမနေစစ်ကြည့်လိုက်တော့ကန်ကောင်းလို့ပြရတယ်နောက်တစ်နိုင်နောက်ကြိုင်ကိုယ်ရည်တဲ့နှလုံးလုံးတွေးတယ်တလုံးတော့ကိုရသွားမြင်သွားပြီပြောလိုက်တာသူလောက်ဝမ်းသာမှမသိနောက်တစ်လုံးကတော့ကန်ကောင်းရင်အဲ့ဒါထက်ရန်ရဒီနေ့ခွဲတာဒီကတုံးခွဲတော့မြင်သွားပြီအဲ့လိုလူတွေလူကမှမြည်တယ်ခိုးမလို့မျက်စိပွေတော့မှဟိုဗျားတွေကမတည်ပါဖြစ်တော့တခြားဖျားတွေအများကြီးရှိတယ်ဒီလိုဒီလိုစဉ်းစားတတ်ဝေဖန်တတ်အခုပြောမယ်နောက်တစ်ခုကဒီဘုန်းကြီးကိုတယ်ကိစ္စမှာပြောပြလုံခဲ့တဲ့၃နှစ်ကမန္တလေးတိုင်းငင်းကြံခရိုင်တောင်တာမြို့နယ်အုံးငယ်တော်ရွာဒါဦးစင်းရဲ့ဇာတိကတတိဆောင်ရေးခဲ့တဲ့ရွာဦးစင်းတင်ကရင်ကျောင်းထိုင်နေဥက္ကမင်တာတို့အညာတွေကအင်မတန်ဆင်းရဲရေအင်မတန်ရှားတယ်သူတို့အဖို့တို့လည်းကြည်ဟန်တူပါလေအစိုးရကအဲ့ဒီမှာဟိုရုပ်တို့ TV ဒီဘာကြီးမှာတွေ့ပါလိမ့်မယ်ဘုံကြုံကြီးတချို့ညွန်ကြားချက်ရအညာတွေကမှရေတို့နဲ့တူတာတွေ့တယ်မဟုတ်လားတချို့တကယ်ရတယ်နဲ့မရတဲ့နေရာတများလို့ဟောရုပ်တို့အောက်ပိုင်းလူတွေကမြန်မာတီလုံးကလူတဲ့ငွေတွေကိုစားပြစ်တယ်ဘယ်လိုစားလဲဆိုသူကပါစို့ဗျာအဲ့ဒီနေရာတွေကအနည်းဆုံးပေ900 1000တူးမှရတဲ့နေရာသူတို့ကမဟုတ်ဘူးအပေါ်ရန်ရေလေးမြင်ပြီးရောဆိုကြပါစို့အထက်ကိုတော့ပေး900တူးပါတယ်ဆိုပေး900တူးတဲ့ပတ်စံတွေထုတ်ယူတယ်ပေါ့တကယ်ကြတော့300လောက်တူးပြီးတော့ပေး400စားပြီးရောင်းတာအဲ့တော့ရေကခဏထွက်တယ်ပြီးတော့တက်တဲ့ဟာတွေကငန်ပြီးတော့ဟားနေပြီးရော300ဒါပေးကပေးမရဘူးဒါကြောင့်ထောက်လန်းရင်းများကလည်းအဲ့ဒီရေတူးတဲ့ဟာလိုက်စစ်တင်ပါလေမတရားမလုပ်အောင်ပေါ့နော်ပြည်သူပြည်သားတွေလူတဲ့နိုင်ငံတော်ဆိုကလူတဲ့မျိုးတွေအလားတမဖြစ်အောင်ဒီလိုနေရာကြတာထောက်လိုက်တယ်မထောက်လန်းဘူးမဟုတ်တယ်တရားဝင်လိုက်ထောက်လန်းကောင်းအောင်လုပ်တဲ့ဟာထောက်လန်းတယ်ဟုတ်တယ်သူတို့ပါလေသူတကယ်စားတယ်ထောက်လန်းပြီးတော့အရေးကြီးပါတကယ်ပြီးလို့ငတ်နေတယ်ကွာစိုးရကိုယ်တိုင်ရေတော့ရစင်ကိုယ်အဲ့မရဘူးအဲ့ကြီးပါကိုယ်ညဖုန်းဖုန်းလေးစားပါတိကျပြောတယ်ရေးရငန်ပြီးတော့ခါနေတယ်ကံငန်လည်းငန်ခါလည်းကဘာသုံးလို့ရမလဲငန်ပြည့်ငတ်တယ်ပေါ့နော်ပေးကပေးရင်မရဘူးဆိုကြပါတော့တာနဲ့ပြီးခဲ့တဲ့နေ့ကတုံးလောက်ပါသူတို့လုံးဝမဟုတ်ခေါင်းပါလေရောအဲ့သူတို့တောက်တယ်ရေတကြီးပေါ့ဒီမြေကြီးတဲ့တူတဲ့ကံအဲ့ရေပဲတောက်ရတာရုပ်ရုပ်ကတောက်နေလေသူတို့နိုင်ငံသားတွေတောက်နေတာချက်ချင်းအတာအိမ်လာတက်ရတာဝမ်းသွားအောင်ပိုးတွေနဲ့ဘာဆေးမှလည်းခက်တာမဟုတ်အဲ့ရွာလူတွေတော့ဘာကြည့်လို့ဘာကြည့်လို့သူတို့ကငွေတွေကဒီမတတ်တဲ့ရေတောက်လာတာကိုအဲ့တော့အဲ့ဒီရေကန်တွေကရောဂါပိုးတွေနဲ့သူတို့ဘိုက်ထရီယာပိုးတွေနဲ့မိတ်ဆွေဖြစ်နေဘာရောဂါဖြစ်လို့တောက်နေကြတယ်အတော်လူတွေကဘဝပေါ့ဗျာနော်ဒီမတတ်နေတောက်ရတာအဲ့ဒါကြည့်ပြတ်သွားအောင်တောက်စရာကိုမရှိတော့တုံးစရာလည်းမရှိတော့အဲ့တော့မစိုးရွားကတူပြီးတဲ့ဆဲတကူဟိုးဝေးမှရှိတယ်သူတို့နေရာနေဆို9နိုင်တော့သွားထမ်းရေတထမ်းရသွားထမ်းရတာ9နိုင်6နိုင်ဘယ်ချိန်ထမ်းရလဲဆိုတော့ညသွားထမ်းရုပ်စင်းစားကြည့်ဒီညဒေတာအလုတ်ကနှစ်မျိုးပဲရှိတယ်မေးလေးဖုတ်တာရေထမ်းတက်တာရေဒါဘာလို့မှမရှိအစင်းရုံနေရာအညာဒေတာအဲ့တော့ဒီရေတထမ်း9နိုင်သွားထမ်းရင်သူဘယ်လိုလုပ်လို့တော့မလဲလုပ်လို့ချင်းရှိတော့အဲ့တော့တို့ခမညာညအိတ်ချင်းသွားထမ်းညညနိုင်ရင်မနေ့ဆိုညဆောစောအိတ်ကို9နိုင်လောက်အဲ့ဒါ7နိုင်လောက်ထားသွားရေထမ်းမနေ့မိုးလင်းပြန်ရောက်အတကယ်ကြီးတော့ရေသွားထမ်းရင်လည်းလမ်းမှာပိုးထိပ်ပြီးတော့ဒေသွားချင်အဲ့ဒီရတယ်ပြီးတော့ဝေဝေတာပေါ့တယ်အဲ့နဲ့ဒီကိုတော်လေးကရက်ရွာကောင်းကြီးလှုပ်ချင်တာသူ့မြတ်လေးအဲ့လိုဝေါ်ဝေါ်ရဆယ်တခုလောက်လှုပ်ချင်ရေကန်နဲ့မလုံတော့ဘူးအဲ့ဒါဆယ်လုံးမဲ့နေရာကိုလည်းမြေပိုင်ချင်းကလှူတယ်တဲ့သူ့မှာလောအားကားတွေဝိလမြေဘိုးတွေကြောက်ခဲဘိုးတွေအဲ့ဒါမရှိဘူးပေါ့သူစိတ်ကူးနေတာကြားပြီဦးသိန်းကျော်စာရေးတယ်အဲ့ဒါဥဇော်နာရေးအဲ့ဒီဆယ်လေးလှုပ်လို့ရှိရင်တော့35သိန်းလောက်ဆိုရင်ရွတ်လို့ရွာတယ်မကောက်ဘူးဘေးနန်းကရွာ4 5 6ရွာတော့သုံးလို့ရတယ်တနွေလုံးပေါ့နော်အဲ့ဒါဆရာတော့လှူပါပြေတော့အမှန်နဲ့ပြောပါအဲ့တော့ဦးသိန်းဘန်မှာအဲ့ဒါဦးသိန်း6ဘန်ကိုသိ40ပဲရှိ35သိန်းခုလှူပလိုက်တယ်ပြီးွားပြီဆိုင်အခုဒီနေ့ဆိုရေဒီကိုပြေးလို့တော့ဝမ်းသာလိုက်တာကြားတယ်နဲ့သိလားစလို့တဲ့နှစ်မှာပဲအဲ့ဒီဦးစင်းလူတဲ့ဆေးရနေပြောခါတဲ့သူတို့ရေတွေရပြီးတော့ကြက်တုံးဆိုင်တာတိတ်30ကျော်ပြန်ရတယ်ဝမ်းသာတာပေါ့ဗျာ
ဥစ္စာတွေကကျနေသွားပြီလေအကျိုးရှိပါအဲ့ဒါဉာဏ်ရှင်သောဒါနလို့ခေါ်တယ်ဘာဒါနဉာဏ်ရှင်ပါအေးဉာဏ်ရှင်တဲ့ဒါနမျိုးကဖြစ်ရပါမှာဉာဏ်လဲကောင်းတယ်ချမ်းလဲချမ်းတယ်ဉာဏ်မရှင်မဲနဲ့ရမ်းလူခဲ့တဲ့ဒါနမျိုးကြတော့ချမ်းတော့ချမ်းလာတယ်ဉာဏ်မကောင်းဘူးမညာပေါ်ညာမရဘူးအကြံလုံးဉာဏ်တော့တွေးဖို့ကိုသွားဖြစ်ဒါကြောင့်မိမိချွေးနေတာလှူမယ်ဆိုလို့ရှိရင်လေဝေဘန်ဆက်စပ်ပြီးတော့လောကအတွက်နော်သာသနာအတွက်တကယ်ကျေးဇူးများမယ့်နေရာရွေးချူကြစမ်းပါရဲမလူပါနဲ့မိမိချွေးနေတာလေအလားတောင်မကုန်ပါစေနဲ့အခုတခုပြောပြမယ်မြို့ထဲလို့မကောင်းလို့တထောင်ဖျားလုံမှတ်လိုက်ပါတော့ဗျာအဲ့မြို့မှာတထောင်ဖျားလုံပြန်ပုံကြီးအလုပ်တော့ကြတော့အဲသူမြေရမလောက်ဘူးမလောက်တော့သူအကြီးအာနာရှိတဲ့လူကြီးချိုးနဲ့ပေါင်းပြီးတော့လေသူเจ้าဘဝင်းကြီးကလဲလို့ပေါ့အကုန်သိမ်းပါလေပေါ့ဗျာဒါအဲ့လေဓမ္မမိသားစုတွေကိုယ်တိုင်ဘုန်းကြီးလျှောက်လို့သိရသိတော့ရုပ်တော့အလဲမလောက်တော့ဘူးတော့ဘုရားတွေကတဘလက်တထောင်ဖြီးပြီးပါတော့လေဓမ္မတွေကငှက်ပြီးတော့နေငိုကြအဲ့ဒါပြောချင်တယ်သူတို့ခံစားချက်နဲ့ပေါ့နော်ဒီလိုဗျာတဲ့အဲ့ဒီဘုရားတွေစိတ်နာလို့သွားတောင်ဘူးတယ်ဘုရားကစိတ်နာတော့အတကယ်ခံစားချက်မလို့ကောင်းမတာမသိသိဒီဘုရားတထောင်မတက်တော့ဗာလိမ့်ပါမြေနေရတဆူသာရှိတဆူသာတဲ့တော်ဘောအခုတော့ဒီဘာသာရေးလို့ဟာလောကဘောထိခိုက်တာအဲဆိုပြောရရုံကိုကြာရင်ဒီလိုလုပ်လို့ရှိရင်လေနောက်တက်တဲ့လူငယ်တွေကတွေးဖို့ရှိလားဟာဒီဘုရားဘာသာငါတို့မြန်မာနိုင်ငံမွေးအောင်လုပ်နေတာပဲဟောလို့တွေးလာမှာကြည်စမ်းလေတော်မကြီးလေတယ်မရှိတော့ဘုရားကုန်တယ်ပြီအဲ့တော့ဒီဘုရားဘာသာငါတို့မြန်မာပြည်ကနေဖဲထုတ်ပြရမယ်ဆိုပြီးတော့တွေးခေါ်တတ်တဲ့အဲ့နဲ့ရိုင်းတဲ့လူငယ်တွေမှလူကြီးပြင်မှတော့ဒုက္ခရောက်ဘုရားဘာသာကွယ်လေ။ဒါကြောင့်ဦးဇင်းတို့တရားဟောရင်တမန်ကရှင်ကမဟုတ်ဘူးတကယ်လူတဲ့နဲ့ပြောပြနေတယ်။မလို့ဘုရားမတည်ပါနဲ့။တပြုတ်တဆူလောက်ကြီးတော်ပြီပေါ့။ဘာတထောင်လုံးအဲ့တထောင်တည်ပြီးတော့ကပြောခြင်းနဲ့တဲတဲ့ဘုန်းကြီးကိုယ်နဲ့ရေတော့ကဲ့လာမကတ်နိုင်ဘူးတထောင်ကြီး။ဆောင်းလည်းမကတ်ဘူးငတ်ထားတာ။ကြီးတဲ့ကြောင့်မိုးလည်းပြစ်ထားကြတာ။အကာလည်းမရှိဘူးခဲလည်းမရှိဘူးမိုးလည်းမရှိဘူး။နေဘူးတော့လဲ6ဘိုးရတော့ဆိုပြောရတဲ့10နှစ်မကြောက်ဘုံလုံးကြွေကြမြေခံပစ္စည်းပေါ့ဘူးကလည်းပြင်နိုင်တော့တဆူ3သိန်းလောက်ကုန်တယ်အဆူတထောင်ငွေသိန်းပေါင်း3000အလားတကောအဲ့ဒါမြန်မာတွေလူဘူးတော့ငွေတာအဲ့ဒါအဲ့ဒါအဲ့ဒါငွေကြီးခိုင်းလိုက်ဆောက်တယ်ပြစ်တာစီးပွားတယ်အကျိုးမရှိဘဲနဲ့ကုန်ပါအဲ့အချိန်မှာဘာသာခြားတွေကမြေခွက်ကြီးတွေဝယ်တာဝယ်ပြီးတော့ဘာလုပ်တယ်မှတ်အဲ့လိုဝက်ဆိုးကြီးတွေထောင်းတယ်တွင်ကုန်ကြီးတွေထောင်းပြီးတော့လေစင်းနွမ်းပါတဲ့ဘုရားဘာသာကလေးလာကြပညာသင်ပေးမယ်ထမင်းကျွေးမယ်လာတာပြီးမှလာတာပေါ့ရာနဲ့ချီပြီးတော့တို့တော့ငါတို့ဘာသာတော်ဝင်ဝင်နေအများကြီးဘာသာကြဖြစ်သွားပါလေဘုရားဘာသာကလေးဒါကြောင့်ဦးစင်းအတွေ့ခေါ်တကူယင်နေကပြောလိုက်အေးလို့တို့မြန်မာပြည်ကဘုန်းကြီးအများစုကဘိုးတော်အများစုကခရီးတွေစီတီတွေတက်လိုက်ကြတာဝါတထောင်ပြားတွေအများကြီးခရီးတွေလိုက်တိုးလာကောင်းပါလေမကောင်းတာကတော့ခရီးရုပ်ပွားတွေတိုးလာသလားတို့ဘုရားဘာသာကလေးတွေရော့သွားပြီဘာသာကျတဲ့ရောက်ကုန်တယ်အဲ့ပဲငွေတွေအကုန်ကုန်သွားတာဒီကို့လူမျိုးတိုးတက်တဲ့ဘောဘာအသုံးချနိုင်တော့အဲ့ဒါတို့မြန်မာလေးစဉ်းစားဖို့ပါဒါကြောင့်လူကြီးဆိုရင်လူတဲ့နေရာရွေးလူကိုရက်ွက်တဲ့မှာကိုမြောက်မြောက်တော့တောင်းတဘုံမှာရှိလိမ့်မယ်တချို့တအားဆင်းရဲစာတော်တဲ့ငါးဘာသာ၆ဘာသာဘုံနဲ့အောင်းနေစိတ်တက်ကတူအင်ဂျင်နီယာမတက်နိုင်တော့ဘူးလန့်တော့ပြီးတော့ဟာလာအလုပ်လုပ်ရတော့မယ်အဲ့တော့ဝါထောက်ပညာလေးစူပေါင်းပြီးတော့စေချောင်းသားလေးဟုတ်လားဆရာဝန်ဖြစ်သွားအင်ဂျင်နီယာဖြစ်သွားဒါမှမဟုတ်ထောက်ပံကောင်မှလုံးဝကောင်မသိဘူးခုဦးစင်းစေတောက်ကျောင်းသား6ယောက်ထောက်ပံထားတယ်ဒီဆရာတော့ကိုလည်းမငွေပဲဆရာတော်ဘယ်ရရအောင်ခုလိုဓမ္မဥသာရစုရရဘုန်းကြီးမှစေပွားရေးမရှိဘူးတခါတခါမှလိုတဲ့ငွေလေးတွေကိုတော့ကားဝယ်မစေပွားနေတာလှူပေးနေဦးစင်းနာရောက်ပြီးတော့မလိုမနဲ့မတမ်းမနဲ့စုရတယ်သိ5000နဲ့ကစီးလို့ရတယ်ခုဘုန်းကြီးပြားမရှိဘူးလူတဲ့ပုံကိုဒီလိုထောက်ပါအများကြီးပဲဒါနမူနာပြောပြလူတဲ့စီခြင်းပါတယ်နော်အလဟတာမကုန်းစီခြင်းအဲ့တော့ဒါက35ဒီနဲ့ပတ်သက်ပြီးတော့နောက်ဆုံးချက်ပြောပြီးပါပြီနောက်ဆုံးချက်ကလူပရမတ္ထဘာလဲတို့လူပရမတ္ထဆိုတာမှတ်တာလူစစ်သူကစီးပွားရေးလဲရှာတယ်ကုသိုလ်လဲရှာနှမျိုးလုံးရှာတာလူစစ်မြတ်စွာဘုရားအဲ့ပုဂ္ဂိုလ်ကမှလူစစ်လို့သတ်မှတ်တာကိုယ်တို့ရောငွေရောနှမျိုးလုံးရှာမှာပါတယ်လို့လူအစင်းငွေရင်းရှာကုသုံဆိုင်လူတုတွေပဲတတတိနေတရားကိုလူတုနဲ့လူစစ်လို့နာမည်ပေးလိုက်လူစစ်ကပြောစရာအများကြီးတွေကဦးစင်းလေးစားတဲ့
ဒီနေ့ရှိဒီနေ့ ठी ရှိနေတဲ့တတိယအကြောင်းပြောများတို့ကဘိမျိုးကဥနေဝင်ဘယ်သူလဲလို့ကိုတည်သွားတဲ့ခိုင်တရားဘူးနေဝင်ခြင်းမတူတာမဆိုင်ဘူးဒါသူတော်ကောင်းကြီးနော်ဘောကဘိုင်းဆိုသိပါတယ်ကိုတကယ်သူတော်ကောင်းလူပြိုကြီးအတက်ကတော့50လောက်ရှိမလို့ထင်တို့ဆရာကောင်းလည်းရတယ်ဆရာတော်ဦးစေခဏတရားတော်အမြဲတမ်းများဆရာတော်ဦးစံအမြဲတမ်းပြူပါတယ်ဦးစံလည်းကြီးညိုတယ်လှူတယ်ကြောင်းသိကြောင်းနားထောင်နော်တို့ကပြည့်တယ်တို့ဘာလို့ကလေးဆိုတော့တမအားစည်းဝပဲငရုတ်ချက်တော့စီဆန်းဆန်းရောင်းတယ်စေနာပြတာတို့ဒါရောင်းရတယ်အဲ့သူတို့ဒီစီဆန်းဆန်းငရုတ်ချက်တော့ထားတဲ့တိုက်ကြီးကိုဦးစင်းတင်နေတဲ့တို့ဆောက်တဲ့တိုက်ကြီးကိုပေး40ပေး100လောက်ရှိရင်အဲ့ဒါအပြည့်ဖိတ်တယ်နဲ့လုံးဝဝယ်တာပြီးတော့မာနာမကြီးသူ့ကိုလည်းထိုင်ရောင်းတယ်တပည့်ပြီးတော့ပေါ့ငါတတိပဲပြည့်မထားဘူးအဲ့ဒါနောက်ဘုကိုယ်တွေတတိထားဘူးတချို့ကပတ်စံလေးတိလေး5 6000ချမ်းသာတော့ရင်အဲ့ဒါအလုပ်တပည့်တွေနဲ့အလွယ်ကူအောင်မလုပ်တော့ဘူးကြိုင်ကြပါလားတပည့်ကတော့ခုလောက်စိတ်နာမထားဘူးသူကလည်းရောင်းတယ်လှုပ်တယ်ရုပ်လှုပ်တဲ့ခါလေးသူကလေညံရှင်ပြီးတော့လှုပ်ဟောသူ့လူကြည့်နံပါတ်1ပေးမျိုးကစာသင်တဲ့73နဲ့ရှိဩသာသနာမကွယ်တာစာသင်တိုက်တွေကြောင်းမှတ်သွားသာသနာမကွယ်တာဘယ်သူကြာဒါပဲစာချစာသင်တန်ခါတွေမရှိသာသနာပွဲကိုအဲကြောင့်သူဒီသာသင်းတဲ့73တိုက်ကိုတရက်လေးတလောက်တလောက်တသိန်းနဲ့1000တူတသိန်းရံတန်ခါများအတွက်1000ကဗာဒနာနာရီကဆရာတော်ကြီးအတွက်ခွဲကိုလို့ဆရာတော်ကြီးဒီ1000ကိုဆရာတော်လူသာသုံးပါဒီတသိန်းကတော့တန်ခါများအတွက်သုံးပေးပါတွေ့လားအဲ့တော့တလောက်ကိုအနည်းဆုံး15သိန်းအဲ့လိုကြာပြီချီချူတယ်လိုတယ်လူတက်တယ်ပကနာမပါဘူးယောက်ျို့ဟိုရုပ်တလာသူဒီတည့်ရဆိုတာသူတလာတချင်းဆိုတာအနည်းဆုံး15ဒင်းလိုတာပဲဘာဘူးမှတော့မသိရဒါဝန်ဆောင်တော့တရားစုံစမ်းလို့သိရသူမပြောဘူးဘယ်ကနေဒီလိုပြောလို့သိရတော့လေးစားဖို့ပေါ့လူတက်ညံရှင်ဟောဆုံးတော့တရားဝေးခြင်းပါတယ်ဘိမ့်မြေမှာရုပ်မြန်မာပြည်မှာအကြီးအကျယ်ဆုံးကဘုနဲ့ဝင်တရားပေါ်တယ်အဲ့တော့ဦးစင်းရဲ့ဥစ္စနာတိကရဲ့နောက်ဥဆေကေနာရဲ့အင်္ဂါသား3ပါးဘာ3ပါးလဲတော်တော်နဲ့မကြီးတဲ့ချင်းလေး3ပါးအောင်လာသေးတယ်အင်္ဂါသားတွေမယ်ခြေလေးကောင်းတဲ့ခြေပါညာပေါ့လေပြောမဆိုင်ပါဘူးအဲအင်္ဂါဒီစနေတည်းကအင်္ဂါဆိုတာတွေကခေလူဘာသားနဲ့ဗုဒ္ဓဘာသာမရှိဘူးလို့တတ်မှတ်တဲ့ဟာတွေတချို့အင်္ဂါတဲ့ပြင်မှာလို့ဘာရောတောင်းစားတဲ့အင်္ဂါတွေအများကြီးပဲတောင်းစားတွေပေါ့နော်အဲ့ဒါအရင်ကဖြစ်ဘူးတဲ့မန်းလေးမှာအဲ့တော့မင်းလုံးမင်းကြီးကလည်းအင်္ဂါသားကြွားလိုက်အောင်မင်းလုံးကြီးရပါလေအင်္ဂါသားအဲ့တော့သာသနာ့ရှင်ဆရာတော်ကလည်းကူးညီရတဲ့အင်္ဂါသားအဲ့တော့ဘုန်းကြီးရမယ်သူတို့ဓမ္မဝင်မှာပေါ့မင်းကြီးကိုပြောတာမင်းကြီးတို့အင်္ဂါတာတွေဘယ်လောက်ထက်လဲတဲ့သင်ရလည်းပဲပင်စမ်းမတန်ဃာတာတွေနဲ့မင်းကြီးရဖြစ်တယ်တဲ့ငါကလည်းပဲသာသနာ့ဆရာတို့ပြည့်တဲ့အင်္ဂါတွေကတိတ်တော်တာပဲဆိုတော့အဲ့ဘုန်းကြီးပြောတယ်ပြီးတော့ခဏကြာတော့သင်အဲ့ဒီဓမ္မရောအောက်ထဲကကိုမကောင်းတဲ့တောင်းဆိုင်ကြီးတက်လာအရှင်ဘုရားအရှင်ဘုရားတပည့်တော်လည်းအင်္ဂါသားပဲသွားရောဘုန်းကြီးမျက်နှာပြက်တော့တိတ်တာဒါတော့မရသေးဘူးသွားတော့မင်းကအလကအင်္ဂနုတဲ့ပြီးတော့သူကလည်းအင်္ဂနုပဲကျတော့ပြန်နေတယ်မဆိုင်ပါဘူးကြိုးစားမှဖြစ်တာပါနော်ဘာမှမဆန်ကြိုးစားမှရတာအဲ့တော့ဟိုအကြီးကျယ်ဆုံးတရားပွဲကြီးပါတာမြန်မာတပြည်လုံးမှာအကြီးကျယ်ဆုံးပါပဲဦးစင်တပြည်လုံးလက်ခေါ်တယ်အဲ့ဒီတရားပွဲလို့ကြီးကျယ်တာမြန်မာပြည်မှာမရှိဘူးပြည်သက်ကဘယ်လောက်များလဲဆိုလို့ရှိရင်ဦးစင်တို့ဒီလမ်းမကြီးကဦးစင်ထင်းနေအဲ့ဒီဦးစင်တို့အစနေပြီးတော့ပလင်လျှောက်ရတာဦးစင်ထင်းနေမိနစ်20လောက်ရောက်လမ်းမကိုအကျယ်ကြီးပဲလမ်းနဲ့အပြည့်ပေါ့ဗျလမ်းအနည်းဆုံးကပေ600အထက်မှာရှိမယ်အရှိရအဲ့ကြမှာဒါစင်ပေါ်ရောက်တယ်။အဲ့တော့ဒီပိပိတက်2000လောက်ပိတက်ဟာဒီဘုန်းကြီးဘယ်မြင်ရမလဲဝေးကြီးဖြစ်သွားတာ။အဲ့တော့သူကဘုန်းကြီးကမြင်အောင်ကပုဒ်ကျတာခေါ်တယ်။အဲ့ပုဒ်ကျတာ၄လုံးအပီးဝယ်တာတရားပွဲအတွက်တလုံး30ကျော်နဲ့ရင်းတာတို့လား။တရားပွဲအကျိုးရှိမှန်းသိလို့တရားပွဲလို့တာသာသနာပြုတာဘုရားတို့တာဂျဝန်းသာကြ။သာသနာပြုတာတရားပွဲလို့ပြောဆို။သာသနာပြုတယ်ဆိုတာဒီလိုတီလသမာဓိပညာသိက္ခာ၃ပါးလူတွေရင်းနဲ့ရောက်အောင်လုပ်ပေးတာသာသနာပြုတာအစစ်ဒါကြောင့်တရားပွဲလို့တာသာသနာပြုတာစာသင်တန်းဖွင့်တာသာသနာပြုတာတရားတွေဖွင့်တာသာသနာပြုတာဘုရားတရားတာကသာသနာပြုတယ်မခေါ်ဘူးဒါနာပြုတယ်ပဲခေါ်တယ်မှတ်သွားတယ်ဒါကြောင့်သူအကုန်ခံတယ်အောက်ကရုပ်တခုထိုင်နေတဲ့ဒါဖြာပေါ်တာယူရရပြအဲ့လိုဖြာလို့သူပြေးတဲ့2000ကျော်ထိုင်အောင်ဝယ်ရတယ်သိန်း40ကျေတဲ့တရားတွေပဲသူအကုန်ခံတယ်တညာတညာကိုခွန်ကြီးရဲ့ဘေးမှာပေါ့နော်ဒီပြင်ထားတဲ့ပန်း5သိန်းကိုအ6ညာကျွေးရတယ်တရားဘူးစော်တာ
ထောင်းသူမနှမြောဘူး။နောက်တပါးတပါးကိုသူဝတဲ့မာတိဘူလာ55ဒိတ်ဓမ္မပူဇော်မူပေးတဲ့တော့လောက်လို့ပေါ့ပေါင်းထည့်ပြီးလုပ်ရတာ။ပြီးတော့အဲ့ဒီအောင်ဟောတဲ့တရားကိုတဲ့ဘိတ်တယ်မျိုးလုံးနာလို့ရအောင်ဆလောင်းကနေတွင်ပြီးတာဒါလည်းတွင်ပြီးဆလောင်းနဲ့ချိန်ပြီးတော့အဲ့ဒါအကြီးကြီးဆုံးပဲဒါဘယ်မှမလုပ်မလုပ်ဘူး။တမျိုးလုံးနာသူရတာနော်တကယ်လိုရတဲ့လူပုံလေးပေါ့။နောက်တစ်ခါဘိတ်တယ်နယ်လုံးကမျက်စိမမြင်ရတဲ့ဆင်းရဲသားတွေတဲ့သူခွဲစစ်ပြီးသွား။နေတော့တိတ်တရားငါတို့တော့ကိုလူပြီးသွားဟာတာလို့ပေါ့။အဲ့တော့လူပဓမ္မတာတယောက်ကသူလည်းတကယ်ရုပ်လိုလူသားတယောက်ပဲဘုသူစင်တယောက်ပဲ။အာယုံ၅ပါးကာမောတရားတွေနဲ့နေချင်မှမနေဘူး။အဲ့ဒါတွေကတာမင်ညာလူဖြစ်လာတဲ့အခါမှာကာမကိုခံစားဖို့ကတာမင်ညာတဲ့ကုသိုလ်လူဘုရားအတိတ်ကသူနားလေ။ဒါကြောင့်ကုသိုလ်လူဘုရားအတိတ်ကထား။အခုလည်းဥစေကိနာတို့ဘုံမှာဇကိုင်းတောင်မှာစီလူတာသူတပိပတာဝန်ယူရတဲ့စီတပိပလူတဲ့စားတော့စားပဲစားစီကိုပဲပဲစီကိုပေါ့နှစ်နဲ့လူတာအဲဦးစင်းဦးအလေးစားဆုံးအလူပြောပြတော့တယ်အဲဦးဦးစင်းဒီပြီးခဲ့တဲ့နှစ်ပတ်လောက်ကဦးစင်းပကံညာဦးမှာတရားစင်္ဂဘွားဖွင့်တော့တတဲ့စင်းနဲ့ဦးနေဝင်နေတယ်မှာတွေ့လဲဆိုတော့လေးစိတ်မှာတော့တွေ့သူကလည်းပကံညာဦးကတစ်စင်းသူကအဲ့ဒီဟိုတော့မှာစကိုင်းပြန်သွားပြီးတော့စီလူမှာပေါ့လေစိတ်မှာလူကြီးနဲ့ရုပ်မသိလို့ချင်းအဲ့ဒါသူတောသားဆင်းရဲသားတည်းတည်းလို့ဘာမှအေးကောင်းပေါ့ကြွကြွကြီးနဲ့ဆွဲလာတာသူ့ဘာတွေကြွကြွနဲ့ခြိုင်းလာအတတိတဲ့တဲ့ုံရာနဲ့စီလူတော့ပေါ့အဲ့ဒါပြောကနဦးစင်းကအခုသူ့เจ้าကိုရေးဖို့ရှိတာလေဒါနဲ့ဒဂိုင်းလို့ဒဂိုင်းဒဂိုင်းစီမှာအပေါင်ဆုံးမှုတဲ့တိုက်တဲ့ကိုပြန်ပေးတယ်လို့ပြောတယ်လို့အဲ့ဒါဘယ်နှခုလောက်ပါလဲဆို88လောက်ပါဗျာဒါကြီးလိုအဲ့ရှင်ကအဲ့တယ်ဘယ်လောက်တန်းလဲသိ50လောက်တက်ဒါပြောပြဒီနေ့ကကြည့်တယ်ပတ်စံနေရှိလာရင်လေအပေါင်ခံအတိုးပြတဲ့ပုံကတော့မရှိဘူးလားဒါလောက်ပါတမာစိုးကျကျလောက်ကောင်းပါတယ်ထိုက်တန်တဲ့အတိုးတော့ယူပေါ့မတရားသိမှမယူနဲ့အဲ့ဒါကိုကိုညာရောက်ပါတယ်ခုလိုလဲရအောင်တချို့ကမတရားသိဖြစ်ရင်အာဒီကောင်ဆင်းရဲတာဒီကောင်တော့ရောက်နေတာငါမချိမဖြစ်ဘူးသွားအတိုးတားယူလိုက်တာပေါ့နေပြန်တို့ကြောက်စရာကောင်းတယ်နောက်ဆုံးတော့ဆင်းရဲတာတွေငွဲတယ်ငွဲရတော့ဒီရီကတော့အစီရေရေးဘာလို့မှလဲသူများတို့ဘာရတော့ကိုစားအဲ့တော့သူတို့မတရားမလုပ်ဘူးအဆူကြပါစို့သူ့အိမ်မှာအဲ့ဒါသူ့စီပေါင်းတဲ့တိုက်ကြီးဆုံးသွားတယ်ဘိုင်းရှင်တွေဆုံးရင်တင်းရတော့မှလေဆင်းပေးရတော့အဲ့ဒါသူကဆင်းမပေးနဲ့ဗျာတဲ့ကြိုလဲဒိုးတဲ့နေရာဒိုးနေခင်ဗျားတို့လှုပ်တဲ့ကိုပြန်ပေးကြတာပြီးရောအဲ့တော့ဝမ်းသာစရာပေါ့အဲ့ဒီလိုတထင်းမျိုးတွေမြန်မာပြည်အများကြီးပေါ်ထွက်ဖို့လိုတယ်ဟုတ်ကမတရားတဲ့ဖြင့်ဘုရားတော်တိန်သားရုံတဲပါရဲ့ဆင်းရဲခြင်းကြောင့်မယမကခါတဲ့အစီစုပ်ဒုက္ခရဲ့ဒုက္ခပဲအဲ့ဒါဘုရားကလည်းပုဂ္ဂိုလ်တွေဒါလည်းမဟုတ်ဘူးမြတ်စွာဘုရားအလိုမကျဘူးအလိုကြောင့်လုပ်ပြတဲ့လူတက်စေခြင်းနောက်ဆုံးတစ်ယောက်ပြောပြီးတော့ဒီကုန်းချုပ်ကြတယ်အဲ့ဒါကဥကြောက်ခဲဘာသူလဲဥကြောက်ခဲပျော်ဝင်မျိုးနဲ့ခုတော့မရှိတော့ပါဘူးသူတို့ယူပါကြီးကပျော်ဝင်တဲ့ဆက်ဆက်ပေါ့လေဒါမြို့လိုပဲပြောလို့ရတာပါအဘောခန္ဓာကိုတို့တော့မတရားတယ်မယူလာပေါင်းတဲ့ပုဂ္ဂိုလ်လည်းအရင်ကြီးရပါသေးငါလည်းထက်တဲ့နဲ့အတူလေးရပါသေးဒါပဲတင့်တယုံမယူလေကြီးဝါတယ်တခြားလူတွေအများကြီးဖြစ်ထွန်းတယ်အဲ့ဒါတချို့လဲလာပေါင်းတယ်ပေါ့အဲ့ဒီလဲကိုလာပေါင်းလုံးဖို့သူ့ကြောင့်လည်းလောဥစားလို့တသိန်းနဲ့ပေါင်းတဲ့လဲကတသိန်းအရင်ရရင်လေပြန်ပေးတယ်လားအဲ့ကောင်လားမင်းလည်းပေါင်းတာငါအခုအရင်ရပြန်ယူတော့တွေ့လိုက်အဲ့လိုစိတ်မွေးနိုင်ရမယ်ကိုယ့်မြန်မာလေးကအချင်းချင်းကတားလဲပြင်းနဲ့ညှင့်နေကြပါဒါရီတော့လူပါရင်အချင်းချင်းလဲပဲမြင့်တော့ကြတော့ဆင်းတဲ့ပုဂ္ဂိုလ်တွေကမွဲတယ်ပုံမွဲပုံလားမလို့အပ်ဘူးလားမလို့ကောင်းဘူးပြန်ပြေးလိုက်နောက်သူ့ရဲ့အိမ်ဝန်းထဲမှာဇမားတွေမြဲနေပုံထားတယ်လှုပ်ဖို့ပုံထားတို့တော့မလို့ရင်မလို့သူ့ရွာတဲ့လိုက်ကိုချိန်ရလိုက်တယ်ထမင်းချက်စားစရာမရှိတော့ချိုးတဲ့ပုဂ္ဂိုလ်တွေဥကြောင့်ခဲ့အိမ်မှာဇမားတောင်နေတိုင်းလာကြုတ်တွေ့တကယ်ဆင်းတဲ့ပုံလာကြုံကြတယ်ယူဟောကျုံတဲ့အချိန်မှာလေဇမားနဲ့မကောက်ဘူးကိုယ်တို့ယူနေပေးလိုက်တယ်အဲ့လိုသိမှတဲ့ကလာကြုံကျွန်တော်ပြောချင်တယ်ကလေးမှာအဖပြောလိုက်မယ်နော်အဖရင်ကြည့်လို့ရှိရင်လေကလေးမကစဘာတောင်ရသွားတယ်ဘာကြီးရစဘာတောင်ပုံသွားအဲ့ဒါအဖရင်အမြင်နည်းနည်းနည်းတွေးကြည့်ရင်ကလေးမမှတ်တာပေးတယ်အဖကရတယ်ယူတဲ့ဒီမကြီးဘာမှမရဘူးခဏစားပုံတာလေအဖကုသိုလ်အများကြီးရအောင်အတူမကြီးတို့လည်းပဲကုသိုလ်ရစေခြင်းနဲ့
မရှိလို့မလူမလူလို့မရှိဆိုတာဒီမှာအဲ့ဒါအမှန်ပဲအဲ့တော့ဒီမှာကြီးမှတာမရှိရှိတော့လိုရတယ်ကိုနိုင်တယ်များလေးအခုဒီမှာကြီးစဘာလောက်ပိုင်သွားပြီဝိရှိရရတော့အဲ့ဒါအခုဒီမှာကြီးအစောကြီးရှိသေးတယ်နော်ခင်းရောင်ကြီးလေဆန်တပြေးစာမြန်မာဖွက်လိုက်တဲ့စဘာပြီးရင်စောစောလေးဆုံးကြည့်အောင်ချက်ချက်လို့ရှိရင်ဒီမှာကြီးတဲ့ကိုမစားမလို့ဘယ်ရောက်ဆုံးတော့ကပ်ပြီးရင်လေဆော့ကောင်ကြွားတဲ့တန်ဃာကြီးဒီမှာကြီးရအောင်လောင်းစမ်းမှာအဲ့ဒါဒီမှာကြီးချင်မဒီမှာကြီးရအောင်အော်ယေကုတူနီမှာပြေးလိုက်ဒူတော်ကောင်းနေအဲ့ရောစီဝိုင်းတားတက်တာပေါ့မြေတန်းနဲ့စီဝိုင်းရှာတာလေလောရနေမဟုတ်ဘူးတောင်းချစ်ထုံးအဲ့ဒါလက်ရှိကျန်လက်ကျန်းမှာနောက်တရားလေးလောက်တော့နောက်ဆုံးယူဆိုကြပါစို့လက်ရှိစကြ94ပါအဲ့ဒီကျသူကတမန်ကြီးအားကောင်းအောင်ရတယ်သူတင်မဲ့အချိန်ကျူးသိအဲ့ရလို့လည်းသူမင်းမပြောတယ်မင်းမရေးတယ်ဒီနေ့ညနေ4နာရီငါဆုံးမှာအာတို့ဘာလဲမဟုတ်တာဒီ6ပြိုးဟဲ့အသက်80ကျော်90ကျော်အဖိုးတယောက်ကအဖိုးကြီးတယောက်ကဒီချိန်မှာကလေးကလာစကားပြောမလားငါသိလို့ပြောတာမင်းကထိတ်လန့်ပါလေမင်းကြောက်စရာမလိုပါဘူးကွာဖြစ်လာတာကပျက်ဖို့ပဲလေအချိန်ကတော့ပျက်ခါပဲအဲ့တော့ငါဒီနေ့မသေးခင်လေးမှာတစ္ဆာတရားဓမ္မစကြာတရားနားကြင်ဓမ္မစကြာတော့တစ္ဆာအဲ့တော့ငါဒီအောင်ကြောင့်ဘုန်းကြီးတန်ခါ၅ပါးသွားပြင်မယ်အဲ့ဒါဆုံးလက်ကမှတရားလေးနားမှာဆိုတော့ဟာဘယ်လိုလုပ်မလဲတဲ့ရှင်ဒီမဲ့ဟိုကျတဝါသားစာဈေးဝယ်ခြင်းရဲ့ဘိုးလည်းအချိန်မရှိတော့ဘူးပေါ့မလိုဘူးရမ်းတန်တာလေဆိုတာဝါသားကျတာကျတာမဟုတ်ဘူးတဲ့ကို့အိမ်မှာစားနေကြနေလေးကိုဝင်ဝင်ရှိရှိကြိုက်တာအဲ့ဒါတို့တော့မှာရေးရေးတခါရေးမှတ်သွားဘုန်းကြီးတွေဆုံးပတ်ကြဘူးဆုံးဆုံးချက်နေပေးမလို့ဒီလားဥကြောင့်ပဲနေပေါ့ဗျာနော်ကို့အိမ်မှာလည်းမချောက်စီတယ်အဲ့မချောက်ဘူးတဲ့ခင်းရင်ဒီနဲ့ငြိုလေးစေးနဲ့တိုးချက်ချက်စီးလိမ့်မထဲဘူးဘုန်းကြီးနဲ့စီးမကြိုက်ဘူးစီးမယ်လို့ဆိုမစားနိုင်ချက်တစ်ခွက်ရပြီးရင်ငါခွေးကြီးပြင်းနေအပြင်မှာနှစ်နှစ်ခွက်ငါရှာခဲ့ခွေးသွားပြန်ပြန်လာသူတော်ရဲပြန်လာတာဟုတ်ဘာပါလဲဆိုတော့သူ့လက်ထဲမှာလေသူ့ခပိုက်ထဲမှာတော်ရဲကဟင်းယူရွယ်မျိုးစုံပါလိုက်ကွမယောကစားပါဗျာဟင်းယူရွယ်ခူးလာအစုံကလည်းတစ်ဖက်ကနေတော့တည်တည်စိတ်နေပေါ့ကျင်းမှာနှစ်နှစ်ခွက်ရပြီတွေ့လာတည်တည်စိတ်အဲ့ဒါမင်းအဲ့ဒါငါပြိနိုင်နေတဲ့ထောင်းစင်းလေးလေးပြင်ပြင်ချင်းချင်းလေးပေါ့အဆက်လက်ထက်ပြီးလို့ရှိရင်ဟောက်မှာပြုံးမှုရတဲ့ဟင်းညိုရွက်ဒါမင်းရင်တွေးတွေအဲ့ထဲမှာကျက်သွုံးလို့ဟောလာအုံထက်နော်အပစုံကြောက်ထက်စားထက်ဆိုမြည်ကြီးမြည်ကြီးလို့ဟောတာအတော်ပြည့်ပြီဆိုမင်းအဲ့ဒါဟင်းညိုမထက်နဲ့နော်အဲ့ဒါနည်းနည်းလေးကြာအောင်တည်ထားဟောခေါင်းကြီးတွေကြွလာပြီခေါင်းကြီးတွေဆုံးဝိုင်းကိုထိုင်ပြီးဆိုတော့ကြမှာဟင်းရွက်ကိုခတ်ဓမ္မကြီးတွေမှတ်သွားခေါင်းကြီးဟင်းညိုပတ်တယ်နီးခုခင်ဗျားတို့ကခေါင်းကြီးတွေမလားနှစ်နိုင်လောက်ကကြိုးပြီးတော့ခတ်ထားတာဖုန်းလေးလာရောအဲ့ဒီခင်းကြီးကလေရေခဲရေဖြစ်ပြီးဆဲလို့မမင်းတော့တကြဖုန်းကြီးဦးတော့ဆွမ်းစားမှုမကြွားဘူးအပင်ကြွားမှုကြွားတော့ဆွမ်းစားပြည့်ကိုเจ้าမှာပဲတစ်ခေါက်တစ်ခေါက်နဲ့စားဖို့တော့ကက်ချင်ကြောင်းလာကန်ကြွားမှုကြွားတော့အချိန်ကုန်တာလည်းပါတယ်နောက်ဦးစင်ဆွမ်းစားအောင်မရတာလည်းပါအဲ့ကြောင့်ဦးစင်ဆွမ်းစားပြည့်မကြွားတော့ဘူးဘာချက်မှမချက်ကတ်မှမကတ်တယ်ပဲသူတို့ကအစော်ကြီးချက်ဟာပြီးတော့စီးလေးနဲ့ကလည်းစီးပြန်လေးကြီးပဲဆုံးရောက်တဲ့နေ့ဆိုင်တွေကပျောက်သွားဘူးဦးစင်ဟင်းကွက်သုံးကွက်တယ်အနောက်ဘက်ကအချောင်းဟင်းတစ်ခွက်ရဲ့တည့်တီးတောင်းရဲ့ဟင်းညိုရာယူပုံးနေစားလိုက်ကြတယ်ခေါင်းမပေါ်ဘူးလေ။သူကဒီတကားကြီးတေခန်းနဲ့ကတ်တယ်ဆိုတော့ဘုန်းကြီးကမသိချာဘူး။ဘုရားကြီးကတေမန်းနဲ့တေခန်းနဲ့ကတ်တယ်ဆုံး။ပြီးတော့မှအဲ့ဒါတစ္ဆာတရားနာတယ်လို့စကြာဟောနာပြီးတော့ဘုန်းကြီးပြန်ကြွလိုက်ဖို့။ပြီးတော့ကျန်နေဆုံးနေဟင်းတွေကိုသူတကားကြီးနေခေါ်ပြီးတော့ကြွေးအဲ့ဒါတရားကြောင့်နေဆွေးနွေးရေးလို့ညနေ၄နာရီလဲထိုးရောအဲ့တကားကြီးတို့တဲ့ငါတို့တော့အချိန်ကျပြီဆိုပြီးတော့အသင့်ပြင်းနေကလေးမတက်ပြီးတော့ဟာကောင်းတော့လက်အချာမှာတက်ပါသွားတာဒီလိုပြည့်တဲ့သူတော်ကောင်းများအတွက်တေချင်းတရားဟာမိတ်ဆွေပါကြောက်ရမှာမရှိအဲမသူတော်တွေအတွက်ကတော့တေချင်းတရားဟာရန်သူကြောက်စရာကြီးမဟုတ်တာလုပ်တာတော့ဒါကြောင့်ပြည့်တဲ့အဲ့လိုပုံပုံမြင်နေမှတ်လိုက်ချင်မှာလူပရမတ္ထပါတဲ့လူစစ်လည်းခေါ်ပါလေဒါကြောင့်ဒါကမှတ်လို့ဒီလူစစ်ဖြစ်အောင်မဟုတ်ချမ်းမသွေးကြိုးစားနှံကြပါစေကုန်တည်း